January 4일에 피드 별로라 이네 가자 거로 가면 별로라 이네 그리고 다 그야로 그리고 대화와 말이 좋으라 그래 그자 오바 대할이 호 그래도 제가 지래 그자 보라래 어 룰라데 대화 그래 엘디 와나 룰라데 룰룰라데 대화 오 와봐 그 룰라이 네도라 제가 제로 뭐가 돼야 돼 룰라 푸셰 되잖아 너 우리 묘 묘디자라티 세세야 배에 거도하고 배에 불나고 배에 우리 묘 묘디자래 비리 야네 아니야 로저 부시래 로고 근데 우리 거의 비매 처벌이 다 봤지 이제 잡이 처벌이야래 저 돌로로 묘디자래야 너 대개는 요아리래 애들 루시 봐봐 왜 애들 수면 그냥 루리 피해 물러나자 우도 들어 묘하고 아니 물러나자 우도 묘래 가마디 티티 구동한테 어 오, 그래, 호, 그냥, 거기, 그때, 누나가, 까리네 차 어, 오 다음에 차부, 가리네야가 보여, 맞다. 아 차부, 뭐, 누나, 너? 들어와라, 말리 대기로 봐. 우리 눈에, 누구, 대기도 하라, 왜? 그래, 지하, 고, 그래. 메리카, 화, 대기도 하라, 왜? 대구, 우대, 뭐, 네. 자, 누구, 자우니, 그래. 들어와라, 그래, 지하, 왜? 페리코다 참고 할래 뭐 너? 두 남의 그냥 남의 세 그냥 자에 그런 남의 뻥치 나 그냥 너 엘워다 두루 엘루 묘루 관리 파 테르 두아 디 두아피 꼬에르 바리 자 쿠자라 두아 와비에 겐들리 간쪽 다 없이 했지 그거는 와비에 겐들리 간쪽가 후 데카발루 세야 겐들리 간쪽 피게 디 두에 TPR, 어린이 번호, 야메니 번호, 부야메니 에보 야메니, 에보 야메니의 원지도 없는 것 같이네, 그러나, 너. 에라, 두 유일, 아빠가 미야스에, 얼른, 얼른만 끝낼 때야, 같이네, 수레 보여삐라. 두, 사통이 하라, 마벤, 너. 같이네, 수라가, 등에로, 에리보 야메니 대발루치에, 에리카리 내대가 뚫리고 야맹이 니야 봐 유이체야 봐 유이체로 뚫려고 봐 무리로 묘대 내내야 니로 본인이로 봐라 둘에 가자로 내내야 본인이래 뚫겠다 본인이래 시 봐봐 너 그래서 아이 본인이래 시 봐봐 들어가서 아무 야맹이 라오로 묘인다 내내 야맹이 묘하고 너 에디 본인이야 우명 나이 뚫기고 미드구 네바 라레 크리스마니 크리스마 어 크리스마 네바 라레 크리도의 무인의 네수어 무인의 게이트 와레 다 지자네 카바도 외단 대학 내 대학 뿅뿅이 지시쉐 투자레 루트로 띠야레 보소 미드구 네 자레 카자로 미드구 베이보나베 비용을 샤레 변화로 드나네 비데 루리고 드나네 잡비 비로로 피부 다음에 거래를 하고 다음에 거래를 하고 미리 대회를 짜내 요청하며 대회 회의 대회 연결해서 가면 요청을 드려야 하네. 그와로 그다음이고 지금 제가 내비로 냈는데 피로 내에 들어갈래 왜 대개는 로 대비 관에 대해서 지금 우리 양식 시외는 지금 우리 몇 차다 보고 들어간 대비로 지가 우리 애들 이와에 그런 들 데이네 와나 데이네 가자 들어 그게 하우시 에이 뭐 대하우 혹시 니네 가자로 비둘이야 니며 아니 데이나 올라 막 하나 우주비로 찾아야냐래 에이 찾아야냐래 얘는 데이얼은 니 니얼은 니 얘디 저런 내가 뭐 니네 가자로 때는 비도 하오 너 때는 비를 왜 보다 왕비하라 비트래 그냥 보고 들어올래 때는 비도 하라 들어 야, 뭐, 다생, 아멘, 너, 소비자로, 도로시에, 엘루, 산하비아, 니, 요도, 뭐, 피우, 왜, 수로, 도로, 드나네, 비, 놀래서, 드나네, 비, 안, 동비아, 마, 가이, 마, 수로, 드나네, 비, 비, 자리야. 뺨이도, 미두, 네, 시다네, 다이, 뭐, 피, 니, 위, 이, 두, 묘, 하고, 너, 엘루, 요, 루. 그러래, 미, 아, 이럴래, 미니, 근데, 피, 다워, 그, 두, 마, 세, 세, 마, 이, 미, 아, 찬, 기, 위, 니, 엘루, 뭐, 시, 우, 거, 너. 니야 비둘레노 디오 요라
ဘယ်သူမှမချမ်းသာပါဘူးတဲ့ဘယ်သူမှမလွတ်လပ်ပါဘူးတဲ့ပြည်သူတွေကမလွတ်လပ်ကြပါဘူးတဲ့သူတို့လည်းမလွတ်လပ်နိုင်ဘူးတဲ့ဒါလို့ဆိုတော့ပြည်သူတွေကိုကြောက်နေရတဲ့ပြည်သူတွေရှိတဲ့ဘက်ကတော့သူတို့ကလည်းပြီးတော့မထောက်ဝန်းတော့အနေထားပဲအော်အဲ့လိုမျိုးလို့သိရတယ်ပေါ့တော့ဟုတ်တော့သူတို့လည်းမလွတ်လပ်ဘူးပြည်သူလည်းမလွတ်လပ်ဘူးအလို့သာလွတ်လပ်ရေးနေနဲ့တလာလို့မလို့မလွတ်လပ်တာအကြောင်းကိုသူတို့ပြောလိုက်တာပါဆရာပြောပြပါပြီပါတခါကျုပ်တို့ကပြည့်ဒီကခုဆိုတော့ဘုန်းကြီးကလည်းပဲသူတို့ဘယ်ကနေတက်ကောင်ကြီးဥပ္ပထာတွေထားတယ်ကိုးခဲ့တဲ့သူကိုသူကလည်းပဲသူ့တရားပွဲပဲမလုပ်တယ်တော့မသိပါဘူးအမတီဗီမှာလုပ်တာပါအင်းတရားလို့ဟမ်အင်းတရားဘာတရားနေဦးတရားနေဦးတရားအဲ့ဒါကပဲသူကနေဟိုတည်းကနေဟိုတည်းကချာနေခေါ်တာအဲ့မှာဒီခုမှလွတ်နေတယ်သူဘယ်နေရာမှာရောက်လို့ဘောလို့အေးပေါ်အေးပေါ်သူဘဝပြမှာမရှိဘူးလို့လို့သိနေတာပါလား။ဟောတော့ဘယ်ကနေခေါ်တယ်ပဲဖြစ်နေတယ်သူခေါ်တယ်ပေါ့နော်။အဲ့ဒါတော့သူခေါ်ချက်ကိုဒီကိုပို့လိုက်တာဖြစ်မှာပေါ့။တကယ်လို့ပါဒီပါမရှိဘူးဆိုလည်းရှိတယ်ဆိုရင်လည်းဘယ်နေရာခေါ်တယ်လို့ခါတော့မသိဘူးပေါ့နော်။ခါရရတော့တစ်တကူလာဘာလာတော့လွတ်လပ်ရင်းလာတော့မသိဘူးနော်။အဲဟုတ်တယ်ပြည်သူ့ဥယျာဉ်ထဲမှာလောက်တာနော်။အဲအဲ့ဒါမှဆိုရင်တော့ဒီမောင်ကတထောင်လောက်တောင်ရအောင်တခါနဲ့သူ့ကိုလှူကြတယ်လို့ဆိုမျိုးလိုပြောရတယ်ကြာတော့တရားဝတ်တပွဲကိုနော်ဒိတ်တထောင်လောက်ရအောင်တူတယ်တဲ့ရှင်ဆန္ဒဟိကတော့သူတို့လည်းပဲအဲ့လိုပဲအိမ်3လေး900ပြီပါလိရကြတယ်တူတယ်ကြာနော်အဲ့လိုပဲ3လေး900ကြီးတောင်အဲ့ဒီတော့ကတော့တရားပွဲတွေအဲဟောလှုပ်ကြတယ်စပီကူတွေကလည်းလာပြီးနာကြတယ်ပေါ့နော်အဲ့နာကြတဲ့ခါကျတော့အဲ့ဟောတာမျိုးရှိတာပေါ့တရားဝတ်ပြီးပြီးတာပေါ့နော်ခုတော့တကယ်လို့အဲ့ဒီဘုန်းကြီးကိုဒီမှာတရားဝဲလို့လေ။ဒါကြောင့်မှမဟုတ်ခုပြရလူရလေတော့။အဲ့တော့သူတို့လည်းအဲ့ဒီတရားဝဲတော့မလုပ်ရဲဘူးလို့တောင်ပြောပါလို့ရှိတယ်။ဘာဖြစ်နေနေပေါ့လို့။အဲအဲ့ဘုန်းကြီးတပားလည်းမကြဘူးပြ။ဟုတ်ပါတယ်။အဲ့တော့ဘမောဆရာတော်နဲ့ဘောတော့ဘမောဆရာတော်ပထမနေ။အဲအဲ့ဒီတရားနေရတော့တတိယနေ့ရတော့ပါချုပ်ဆရာတော်ပါချုပ်ဆရာတော်ဟုတ်ပြီပြောတယ်။ပါချုပ်ဆရာတော်ဟောတဲ့အတာမှဖြစ်မတက်လာဘူးပြတော့။မြောက်သေးလို့လားရောက်ပြီဆိုတာနော်အဲဟုတ်ပြီအဲ့တော့ဒီတူဆရာတော်ရဲ့ဟောချက်ကိုတခါပြောအောင်ဒီတူဆရာတော်ဟောချက်ကလည်းအဲ့ဒီတည်းပဲအဲပြစ်တာခတ်တာကိုပြန်ပြီးပြစ်ခတ်နေခြင်းဖြစ်တော့ဘယ်လိုလုပ်ပြီးတော့ရန်ရှိကြပါလဲလို့ဆိုရဲဘုရားဟောကြားထားတဲ့တရားတစ်ခုကိုသူကပြောတာပေါ့နော်အဲဘုရားဟောကြားထားတာကရန်ကိုရန်နဲ့တုတ်တင်းရင်တော့ရန်ကမငြိမ်းပါဘူးလို့ဆိုတာမျိုးလို့ပြောတယ်အဲ့ဒါတော့ဥစုတစုနဲ့ဥစုတစုကြောင်းတော့မဟုတ်ဘူးပေါ့ဗျာပြောတာတော့ပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တယောက်နဲ့အဲ့ဒါရံမလို့ကိုပေါ့ပုဂ္ဂိုလ်တယောက်ကကိုယ်ရံတာလုပ်တယ်ဆိုရင်ကိုယ်နေပြီးရံမလို့ကိုပေါ့ဒါအဲ့ဒါကိုသူကဘယ်လိုလုပ်ကြလို့လဲဆိုတာကြတော့အဲ့လိုမျိုးလို့ဟောလိုက်တယ်လို့ဆိုရင်တော့မှပဲဒီသူတွေကမကြည်တော့ဘူးဘယ်တဲ့ကိုယ်နေကိုယ်နေတဲ့သူကိုမနေကိုယ်နေလို့တော့ပြောဘူးအဲ့နေကုန်တဲ့သူကိုပြန်ပြီးရံမလုပ်တဲ့လို့ဆိုတာပြောတာဆိုတော့ပြေတော့မသိမြတ်ဘူးတဲ့အဲ့ဒီပုံကြီးလည်းပဲမကြည်နဲ့ချင်ကြဘူးလို့ဆိုတာသိရတယ်ပေါ့နော်အဲ့ဒီလိုလဲဒါမြတ်စွာဘုရားဟောထားတာအများကြီးတယ်လို့ဆိုတဲ့ခါကျတော့မြတ်စွာဘုရားကတော့မေတ္တာနဲ့တုတ်ပြမယ်လို့ပြောတာပေါ့နော်သူလည်းအဲ့ဒီတိုင်းပဲမေတ္တာနဲ့တုတ်ပြမယ်လို့ပြောတာအဲ့လိုဆိုတော့သူကပြန်မေးချင်စရာဖြစ်တယ်ဒီသူကမေတ္တာဘယ်လိုပို့ရမှာတော့မေတ္တာကဘယ်လိုလုပ်ပြီးတော့တုတ်ပြရမှာတော့ဘေကွန်းရဲ့တိပိတကထရဆရာတော်ကြီးကရှင်လေးလောက်ကာလနောက်ပိုင်းပြည်သူတွေရဲ့ချိန်ပြီးအုပ်ငယ်တော်ပူလောင်ပြီးနေကြတဲ့ချိန်မှာအဲသူတို့ရဲ့ကာကြုံကြီးဖြစ်တဲ့အဲဦးသမ္မာသမ္မာဝါနေတော့မေတ္တာပို့ခိုင်းတဲ့ခါကျတော့တွယ်လက်မေတ္တာပို့ပေးလိုက်တယ်တင်းတဲခေါ်တာအင်းနဲ့ပေါ့နော်ဒီကြတဲ့ခါကျကာကြုံတော်ခွင့်ပြတာပေါ့အဲ့ဒီမေတ္တာပို့ကအခုကြားမှုနေကြပြီဖြစ်တဲ့ဒီရန်ခတ်တဲ့ရင်ကြပါစေကြောင်းကြခတ်သိရင်ကြပါစေဆင်းရဲခတ်သိရင်ကြပါစေနဲ့ဟောတဲ့ပို့လာပါတော့ဆိုတော့တဲ့ကိုပြောင်းတွေ့ပါဘောဘောဒီပြောင်းအလုပ်ခိုင်းတာမိခေါင်းမရှိဘူးအဲ့ကြောတယ်ဟုတ်ပါဘူးခိုင်းနေတယ်ရဟောရောဘုရားဒီလိုကိုရုပ်ပေါ်ရွာရေးရှိတယ်ခဏနာဆယ်မောင်အောင်ရအောင်
ဟုတ်တယ်ဒီတရားတော့ဒီနေ့အဲ့ဒီအကြောင်းညာဒီပြောမှာဖြစ်တဲ့အတွက်ဒါနားသိချင်တာပေါ့နော်ဆိုပြီးဦးလျအောင်လည်းမရလည်းနားသိချင်တယ်ဟုတ်နော်တို့တို့အားလုံးလည်းနားသိချင်တယ်ဟုတ်နော်ဆိုပြီးဦးလျအောင်လည်းမရနားသိချင်တာတော့တို့ရဲ့အတော်ကြီးချမ်းမှုလို့ကြားရတယ်နော်ဦးလျအောင်လည်းမရအိမ်ပေါ့နော်အဲမိဘနဲ့တာသမီးလည်းဘာလဲငင်းချမ်းမှုတဲ့နဲ့မရလည်းငင်းချမ်းမှုတယ်လို့ကြားတယ်ငင်းချမ်းတာအကောင်းကလူဘကုန်ကောင်းဟုတ်တော့အဲ့ဒီတောင်းရလေးကိုလည်းပဲပြောချင်စိတ်ဖြစ်တယ်ပြီးတော့လည်းအလုံးကိုလည်းပဲပြောချင်စိတ်ဖြစ်တယ်အလုံးကိုပြောချင်စိတ်ဖြစ်တာတော့ခုနကပြောခဲ့တယ်ဒီတခုဆရာတော်ကနေပြီးတော့မေတ္တာနဲ့ပဲတုံ့ပြန်တယ်လက်နဲ့မတုံ့ပြန်သင့်ဘူးလို့မင်းတို့လက်နဲ့တိုက်တဲ့သူကိုမတိုက်ခွင့်ရမယ်လက်နဲ့မတိုက်ကြဘူးမေတ္တာနဲ့ပဲတိုက်တယ်လေလို့ဆိုမျိုးလို့ဆိုပြောဖို့ကောင်းတာပေါ့နော်အခုတော့ဘောလက်နဲ့တိုက်တဲ့သူကိုမေတ္တာနဲ့ပဲတုံ့ပြန်တာဘယ်လိုမေတ္တာနဲ့တုံ့ပြန်မှာတော့လို့မေးရမှာပေါ့နော်တကယ်တော့မေတ္တာထားပြီးလေသူတော့မသိဘူးမေးရန်ခတ်သိငြိမ်းပါစေကြောက်ရခတ်သိငြိမ်းပါစေနဲ့အဲ့လိုမျိုးလို့စိတ်ထဲကထားနေတယ်သို့မဟုတ်ပစ္စကနေပြီးတော့ပြုစုပြီးထားနေရုံနဲ့ဘာဖြစ်ပါတော့ဘာများဖြစ်လာလို့လဲလို့ဘာများဖြစ်တာကိုတွေ့ဘူးကြလို့လဲလို့ဆိုတာမျိုးပြောတယ်သူကတွေ့ဘူးသာမေတ္တာကိုမသိလို့မေတ္တာကိုဘုရားတော်ဟောခဲ့တယ်ဘုရားဟောခဲ့တဲ့မေတ္တာကိုဒီနေ့ဘုန်းကြီးတပါးတော်ကသိအဲထေရဝါဒတွေအကုန်လုံးမသိဘူးထေရဝါဒကိုးကွယ်ကြတဲ့သူတွေလည်းသူတို့သိဘူးတရားတော်ကလည်းတယောက်မှမသိဘူးအဲလိုပြောမှာပေါ့နော်ဒါပြင်အဲ့ဒီမေတ္တာကိုသူတို့မတတ်ခဲ့မှာမရှိဘူးလားဆိုတော့သူတို့တတ်ခဲ့ပါရှိနေတယ်သူတို့ဘုရားတဲ့မှာဘယ်လိုရှိနေလဲဆိုတော့ကရဏီယာပဋ္ဌကုတ္တလိနယန္တသန္တံပဒံပိတ္တေတတကောဥစုသဒုဟုလူသဒုသောသတ္တအသရှိခေဘောတော့ဒါဘုန်းကြီးတည်းရတာဘုန်းကြီးတည်းရတာတဲ့လက်မကပဲနဲ့တခြားတစ်ပါးတိုင်းလဲနာကြမှုတည်ကြတာတကောဥစုသဒုဟုလူသဒုသောသတ္တမုတုနာတိမာနီတံတို့သကောသတုပရောသအပတိသောသသံလောကဥတ္တိသတိတရိယောသနိဗ္ဗကောသအပကဘောကုလိတောနာနုဝေသောနာသခုဒမသရေကိဉ္စီသူတော်အချက်ပေါင်း15ချက်ရှိတယ်သက္ကာယဥတုရဲ့သူတုရဲ့သူအစာရဲ့မုတုရဲ့နာတိမာနီရဲ့အစရှိတယ်15ချက်ရှိတယ်အဲ့ဒီ15ချက်ကတကယ်တော့မေတ္တာဌာနီတွေပဲသက္ကာဆိုတာလူများကိုအဲဒုရုပတ္တနိုင်နေတဲ့ချိန်မှာသွားပြီးကိုယ်ကကူညီလိုက်ရအဲ့ဒီသူကတော့တကယ်ကိုဝမ်းသာကြည်နုပြီးတော့မေတ္တာဖြစ်တာပေါ့အဲအဲ့လိုသူ့ပါအခက်အခဲဖြစ်နေတဲ့ချိန်မှာသွားပြီးကူညီလိုက်တဲ့ချိန်လည်းပဲဟောကူညီရတဲ့သူလည်းပဲတကယ်မေတ္တာတွေရကူညီခါတဲ့သူလည်းမေတ္တာတွေရဟောဟောအဲ့လိုဖြစ်တာပေါ့ဒါအဲ့လိုဆိုတော့တက္ကဟာမေတ္တာပဲဥစုတာလည်းစကားလုံးကိုဖြောက်ဖြောက်မှမှပြောတယ်ဟုတ်ဟုတ်ချောက်ချောက်ငေါငေါငန်းငန်းမိမိတုံတုံနေမပြောတကယ်တော့စကားဆိုတာဟုတ်ဖို့ချောက်ဖို့ငေါဖို့ငန်းဖို့မိဖို့တုံဖို့မှာမဟုတ်ပဲပဲအမှန်တည်းကတော့သူအပားတယ်ဆိုတော့ဒီလိုမှမှန်တာလို့အဲ့လိုမျိုးကြီးပြောလိုက်ဖို့လိုတာပဲပေါ့နော်အဲ့လိုဆိုလို့ရှိရင်ကတော့ဖြင့်တကယ်တော့ဒါလေးကတော့ဖြင့်အဲစကားဆိုတာဟာသူ့အစစကားကောင်းဖြစ်ရစကားကောင်းဆိုတာဘလို့အခါကြီးတော့ချစ်တယ်ဘုရားကြီးတစ်ခုပြီးတော့ရောရောကြီးတစ်ခုပြီးတော့ဒီလိုပဲပြောဖို့ရှိတာပါ။အာငါ့ကိုရေခတ်တိုက်ခိုင်းနေရသလားဘာလားတဲ့ဟောဒီလိုလုပ်တယ်ဘလို့ရေတစ်ခွက်ပေးစားဒါလိုလည်းပဲတောင်းတယ်ဘလို့ဘလို့ပါဘူးဆိုလိုတာတော့ကိုရေလူချင်းတယ်ဆိုတော့ငါ့ကြီးတစ်ခုပြီးပါပြီပေါ့။ဘာလဲရောရေတစ်ခွက်ယူလို့ဟောဒါလိုပြောလိုက်ရမှာပေါ့ဒါ။ဆိုလိုတာတော့အခါမအောက်ပါရေတစ်ခွက်တော့ပေးတယ်မွေးထတာတောက်လိုက်တော့လို့ဟောဒီလိုလည်းပြောခဲ့ရမှာပေါ့နော်။ခတ်မပေးနိုင်ရင်လည်းပဲအဲ့လိုပေါ့လေတရားဆိုတာဟာတိုးနဲ့တိုးနဲ့ဆက်သွယ်တဲ့အချက်လက်ပဲဗျဆက်သွယ်ဖို့အတွက်တရားဆိုတာဟာပြီးခင်ထားခဲ့တာလူတိုးတတ်တယ်ဆိုတာတဲ့တရားပြောတာလူတိုးတတ်တာတဲ့ဟိုရှေးခါကတော့တရားကြည့်တဲ့ရှင်ကြီးတယောက်ကပြောတယ်ရှေးခါတော့ဘယ်တရားပြောတတ်မှာလို့တဲ့ဟိုခုရှင်နေလို့မြင်းနေလို့နွားနေလို့ကြွဲနေလို့အက်တေလို့တို့တရားမပြောတတ်ပါဘူးလေတို့ကတရားရှိဘူးလေသူတို့ဒီကတည်းကတော့လည်းအဲ့လိုပဲတာပေးတတ်တာလို့တော့ရှိတာပေါ့။ဒါကြီးကစကားလည်းမဟုတ်ဘူးပဲ။အဲသတ္တဝါမှစကားတစ်လုံးပါပြောဘူး။လူပဲပြောတာပဲဗျာ။လူကတော့ဘာလို့ဆိုတော့တိဉဏ်ရှိတဲ့သူဆိုတော့တိခင်ထားလို့ပေါ့
အဲအဲ့လိုမျိုးလို့ဆိုတော့စကားဆိုတာကြောက်နေတယောက်ဆက်တွေ့ဖို့ပဲအဲ့ဆက်တွေ့ဖို့ရန်ကကောင်းလာတဲ့ခါကျတော့ဆက်တွေ့ရန်ကြောင့်ကောင်းလာတဲ့စကြတိုးတက်ကြတော့မင်းကဘာလုပ်วะငါဘာလုပ်လိုက်ပဲမင်းကလည်းတယောက်ပေါင်းလုပ်လိုက်လို့ရှေ့ဟောတော့ကိုပြီးသွားမယ်အဲအဲ့လိုမျိုးလို့ပေါ့နော်အသာသာကြီးအဲသူတို့လောက်တာဆိုတဲ့ခါကျတိုးတက်တာဟောအဲ့တော့စကားဆိုတာတကယ်ကိုဖြောင်းဖြောင်းဖြူပြောမယ်ရာလူကတော့ဖြောင်းဖြူပြောတယ်ဆိုတာသူတိမြတ်တုံးတော့ပြောမှာပေါ့မင်းတိမြတ်တော့ရင်ဖြောင်းဖြူကတော့မပြောဆုံးနေမှာပဲလူရောပေါ့နော်အဲဒါလည်းအဲ့လူဖြောင်းဖြူပြောတာမေတ္တာဘုသူ့မေတ္တာထားပါလို့ဆိုတော့ကိုယ်နဲ့တိတိမတိတိလူချင်းချင်းတွေအားလုံးပေါ့ပါဘယ်တော့မှမမမဲမဲဟောခဲ့ပြီးပြီးတော့တော့ဆက်ဆက်သူတို့ပြောရအောင်တကယ်တမ်းတော့เออเอราคือคิดเนาะถ้าตุวะสะเมตตาลูกจะเรียกออกมาก่อนเนาะตุวะสะเมตตาต้องไม่เข้าหรือเปล่าเออตุปะระโตได้บ่เนาะแล้วก็อุสุเมตตาบ่อุสุสาสภาพเยอะให้ชอบมาเลยตะซุงตะคู่ลงเองแล้วชอบมาอ่ะเออลงเองแล้วชอบมามั้ยลูกสว่าถ้าตุตุกว่าติไปแล้วตะซุงตะคู่ลงไปแล้วตุท้องหมดแล้วลงไปอ่ะကောင်းဒီကောင်းလည်းလုပ်ပြရဟုတ်ဒါအဲ့လိုမျိုးလိုရှိတာပေါ့နော်အဲ့တော့ဥစုမေတ္တာသူဝစမေတ္တာနဲ့သူဥစုမေတ္တာသူဝစမေတ္တာနဲ့အဲ့ဒါကမေတ္တာဆိုတဲ့အကြောင်းကတော့အခုလောက်ပြောရင်ကိုတည်ပြီးသားဖြစ်ပါတယ်ဒီကဲအဲ့ဒါကိုအဲ့လိုရနေကြတယ်မေတ္တာကမတည်ဘူးဗျာအဲ့ဒါကိုအဲ့ဒါကိုမေတ္တာကမတည်တဲ့အတွက်လူတွေဟာလူအချင်းချင်းတည်းပေါ့ပါเออตักกะมิตราอุสุมิตราตุสุมิตราตุสะมิตราจะท่าของมันจริงๆเนาะตุมาตะตุตุนี่เจนโลนี่ตุเนกะตะโลนี่เว้ยตุปิฎะตะโลปิตุเปียวตะตะโลเปียวอย่าเอซุจะราจ้ะเอลุสรอพอลูเรียะเบลุเสร็จนี่โตตะแกกูเว้ยเย็นจ้องมาแตกจ้ะก้าวนะก้าวก้าวเบลุก้าวอ๋อเอลุนี่ขึ้นนี่จ้ะเลยจ้ะไอ้တော့ดาบาผิดติเลยนี่เนาะดาหาตะแกกูทุกข์อ่ะအမှန်ဒုက္ခဆိုတာဘယ်ကနေရတာတုံးလို့ဆိုတဲ့အခါကျတော့အဲ့ဒီပိတာမဲ့ရာနေပြီးတော့ပိတာပြက်ရာနေပြီးတော့ကြောက်နေတယ်ရောဒါအစည်းမခတ်ရာနေပြီးတော့ရတာလူမှာအဲလူကတော့အချင်းရာတစ်ခုပဲတတ္တိပရမတ်ကြီးကသူဝေးပြီးခွဲပြီးလိုက်လို့ဖြစ်တည်နေတဲ့အချင်းရာတစ်ခုပဲအဲ့ဒီအချင်းရာတစ်ခုကနေပြီးတော့စကားတွေလည်းပြောတယ်အလုပ်တွေလည်းလုပ်တယ်အဲဒီလူသူတွေလည်းဆက်ဆံတယ်အဲ့လိုဆက်ဆံတဲ့ခါမှာအချိုးကျကြရဲ့အချိုးမကျရဲ့အချိုးကျကျဆက်ဆံရဲ့အရေးချင်းရှိတယ်အချိုးမကျပဲနဲ့ဆက်ဆံရဲ့အရေးချင်းပြတ်တယ်အဲ့ဒီအရေးချင်းကတကယ်တော့အရိယသစ္စာပဲအရိယသစ္စာဆိုတာဟာအချက်နှစ်ချက်ပထမပေါ်လာပြီးတော့အချိုးမကျတဲ့အပြောဆိုမှုမျိုးအနေထိုင်နဲ့ဆက်ဆံတာအချိုးမကျတဲ့ဆက်ဆံရဲ့ပဲအချိုးကျတာကတော့မှုမျိုးပြောဆိုအနေထိုင်မှာဒါလူချင်းလူဆက်ဆံတာလူနဲ့တိစ္ဆာနဲ့ဆက်ဆံတာမဟုတ်ဘူးလူနဲ့တိပိနဲ့ဆက်ဆံတာမဟုတ်ဘူးလူနဲ့တခြားဘာတစ်ခုခုနဲ့ဆက်ဆံတာမှမဟုတ်ဘူးလူလူချင်းချင်းဆက်ဆံတာမတိလူဖြစ်ဖြစ်တိလူဖြစ်ဖြစ်လူလူချင်းချင်းဆက်ဆံတာအိုးအမေရိကန်မှာရှိနေတဲ့အမေရိကန်နေဂျပန်မှာရှိနေတဲ့ဂျပန်နေသူတို့မသိပါဘူးတကယ်လို့ကျွန်တော်တွေ့ပြီဆိုရင်ပြောဆိုရတယ်ဆိုရင်တကယ်ကိုဖြောင်းအောင်မှာပြောဆိုရမယ်တကယ်လို့ပြုမှုကြရှိရင်လည်းဖြောင်းမှာပြုမှုပါပဲအတူတူပြနိုင်ငံသားတွေစိတ်နေဆိုပြီးကြလားကိုထင်တယ်လို့မပြုမှုပါဘူးကိုထင်တယ်လို့ပြောဆိုအောင်တကယ်ကိုလူရဲ့မေတ္တာတရားနဲ့ပဲပြောဆိုရအောင်တကယ်လို့များဖြစ်ခဲ့ရင်တော့ဒီလူကဘယ်လိုဖြစ်မလဲဆိုတော့သူ့ရန်သူမှမရှိတာကြီးဆိုတော့လည်းပဲအဲဘယ်လိုလုပ်ပြီးတော့ကိုကနေပြီးတော့ရန်ဖြစ်နေဖို့လိုပါလဲလို့သူပြောရမှာအဲ့ဒီမေတ္တာလည်းပဲမသိကြပါဘူးပြီတော့မေတ္တာနဲ့တုတ်ပြမယ်မေတ္တာနဲ့တုတ်ပြမယ်လို့သာပြောတာနော်အဲ့လိုပဲသိတော့ကြာနေပြီးတော့သူကနေပြီးတော့သူ့အခက်ခဲပေါ့သူ့လောဘကြောင့်လားသို့မဟုတ်သူ့မှာပျက်စီးမဲ့အနေအထားကြီးကိုသူကမြင်နေလို့ပေါ့လို့အဲ့ဒီဟာကိုကာကွယ်ခြင်းနဲ့အတွက်အဲ့ဒီပျက်စီးမဲ့အနေအထားဟာကိုမခံကျင်တာကြောင့်ပေါ့လို့တုတ်ပြတဲ့သူ့ဒေါသကြောင့်လားပြည်သူစီကနေအာဏာတော့သိမ်းတာသူလောဘကြောင့်ဒိဋ္ဌာလားဒေါသကြောင့်ဒိဋ္ဌာလားဒါမသိတယ်။အဲသူရဲ့ဖောက်ပြန်တဲ့မှုနဲ့တော့ဒိဋ္ဌိ။အဲဖောက်ပြန်တဲ့မှုနဲ့ဒိဋ္ဌာကိုပြည်သူကနေပြီးတာလား။ပြန်ပြီးပြောနိုင်ရမှာပေါ့။သူကလက်နဲ့ကြီးနဲ့ဒိဋ္ဌိနဲ့ဆိုလည်းပဲကိုယ်ကစကားနဲ့ပြန်ပြောနိုင်ရမယ်။ကိုယ်ကဟန်ပါအနေထားနဲ့လည်းပြန်ပြောနိုင်ရမယ်။ကိုယ်ကအပြုမှုနဲ့လည်းပြန်ပြောနိုင်ရမယ်။ပြန်ပြီးတော့ဟောတယ်
တင်ပြနိုင်ရမယ်တကယ်လို့များအဲ့ဒါလို့တင်ပြလို့ရှိရင်တော့အဲဓာတ်စုံနဲ့ကိုယ်နဲ့ညှိရတော့မှာပေါ့နော်အဲ့လိုညှိတဲ့အဖြစ်ကိုရောက်လာပါအဲရောက်လာတဲ့အခါကျတော့လည်းပဲညှိချမ်းသွားမှာပေါ့အဲ့တော့ဒီပြောဆိုတာတို့ပြုမူတာတို့နေထိုင်တာတို့ဆိုတဲ့ချက်သုံးချက်ပေါ့ပြောဆိုတာကဝစီပြုမူတာကကာယအဲနေထိုင်ကြတာကမနောပေါ့အဲမနောရဲ့ကာယရဲ့ဝစီရဲ့ဒီလိုမျိုးကတော့ဘယ်လိုမှကိုချွေရင်းလို့မဖြစ်ဘူးလူကတော့မချွေရင်းစေနဲ့ပဲဒီသုံးခုချွေရင်းရင်တော့မရဘူးဖေမီနဲ့လည်းမရဘူးကိုသားသမီးနဲ့လည်းမရဘူးကိုဇနီးတို့ကိုလျော်ကြတို့နဲ့လည်းမရဘူးချွေရင်းရင်တော့အဲလိုဖြစ်မှာပေါ့နော်အဲ့တော့သူလူသားကတော့ဒီချွေရင်းချက်ကိုထိညာဘူးဒီချွေရင်းချက်ကိုထိရကောင်းမှကိုမကြည့်ဘူးကိုစိတ်နဲ့ကိုလောက်ဖို့ပဲလို့ပဲတည်ကြတယ်ဗျာကိုယ်စိတ်နဲ့ကိုလှလှဖို့ပဲလို့ကြည့်ရတာကြကိုယ်စိတ်နဲ့အလိုကြဘူးလို့ဆိုလို့ရှိရင်တော့အလိုမကြဘူးလို့ပြောပြလိုက်တာတို့အလိုမကြဘူးလို့ပြုပြလိုက်တာတို့အလိုမကြဘူးလို့မျက်နှာအချိုးသားကိုလက်ဟပါနေနေပြလိုက်တာတို့ဒါတွေလုပ်ကြတာဟာဒါလူရဲ့ဓမ္မတာပဲလို့ပြောတာလေအဲ့ဒီလူဓမ္မတာဟာလူရိုင်းတို့ရဲ့ဓမ္မတာပါဗျလူရိုင်းတို့ရဲ့ဓမ္မတာဆိုရတဲ့ကြဟောရိုင်းမိခင်ကိုယ်ရိုင်းရင်သူကရိုင်းตัวย้ายน่ะจังหวะกูอ่ะย้ายเนี่ยสรุปที่ย้ายเนี่ยหน้าเปี้ยหน้าไปแล้วอยู่ได้อยู่กูเสียไปหนีเนี่ยล่ะรู้ပြောอ่ะครับตะเกยใต้ก็แล้วหลูอ่ะหลูจริงมาบลูก็ย้ายไม่ได้กูပြောโอ้ตัวนี่อม้านี่ပြောเองแหละถ้าไม่อ่ะมาหนีเลยเนี่ยฮอดแล้วรู้ผิดไปได้ชี้อ่ะมาบ่ตัวกูพอมาอม้านี่อยู่เลยสิแล้วฮอดไม่อยู่ล่ะก็เพราะจ้าๆดูเป็ดตีเลยเนี่ยไอ้เป็ดตีน่ะก็จะไม่ดีที่จอกอ่ะအဲ့တော့ကိုကနေပြီးတော့မြောင်ပြနေရမှာပေါ့သူ့ရဲ့မျက်နှာအနေထားကိုလည်းအပန်းကြီးကောက်ကွေ့ပြီးတော့တခါတည်းအမျိုးမျိုးချိုးပြီးတော့နေတယ်ဆိုရင်လည်းပဲအာမေအဲ့လိုမျိုးကြီးကောက်ဝင်နေအဲ့လိုမျိုးလိုချိုးကြီးနေမနေတယ်အဲ့လိုနေရဟာတော့ဒီဟုတ်တကယ်မင်းမှာပဲလို့ဖြစ်ပါလို့ဆိုတာမျိုးကိုကနေပြီးတော့ပြန်ပြောပြနေရမှာပေါ့ပြန်ပြီးတော့ပြုပြင်နေရမှာပေါ့လို့ဒီလိုဆိုတာပါဆိုတော့သူကောက်ရင်ငါလည်းကောက်တယ်အဲသူแท้ငါလည်းแท้ပါပဲသူရရဲ့ငါလည်းแท้တော့ရှင်သူလည်းပြန်ရိုက်ပါပေါ့နော်အဲဒီလူမျိုးကတော့တကယ်ကျွတ်လို့ရတော့ဆရာပြောခဲ့သလိုပဲဟောဒီမှာနိုင်ယူရိနာဝီရန်ဒီဆရာတို့တကယ်လို့သာအဲဝီရန်တစ်ခုနဲ့ရောရန်တစ်ခုကိုငင်းအောင်မတတ်နိုင်ဘူးလို့မဖြစ်ဘူးလို့သူပြောတာပေါ့နော်တစ်ခါကရန်လုံးလို့ကိုယ်ရန်ပြန်လုံးရင်တော့အဲအဲ့ရန်ပြန်လုံးတဲ့အတွက်ရန်ငိမ့်သွားတာပါတော့မဟုတ်ဘူးတကယ်တော့သူ့ရံပြန်လို့မှသူ့ရံလို့တာကိုကိုယ်ရံပြန်လို့မှဒီရံကိုတော့ငိမ့်ပါသူ့ပြီးတော့ကျူတိုင်းသိနေကြတယ်သူတိုင်းသိနေကြတော့ကိုယ်ရံလို့ပြီးကြလားအဲတက်ကလူမြို့ဘူးတဲ့သူတွေကိုယ်မခံဘဲနဲ့ပြန်ချရတာတော့နော်ပြန်ချတော့မငိမ့်ပါဘူးညာအဲလိုဖြစ်တာပေါ့နော်အဲလိုဆိုရင်မငိမ့်အဲ့ဒါလူကတော့ငိမ့်ဘူးအဲ့တော့ပြစ်တာထားကြလို့တော့ပြောပြီးတော့ပြစ်တာဘယ်လိုထားမှာတော့ဆက်ကြအောင်လို့ပြောတာကူညာတကယ်တော့မိသားပဲလို့ထားမှာတို့ဆိုတာကတော့သူရံလောက်တာကိုကိုကနေပြီးတော့အဲရံမပြ။ညောင်ညောင်မိသားပဲထားမယ်။မိသားထားတယ်ဆိုတာလူပေါ်မှာနားထားမယ်အသိတိုင်းပါလုပ်မယ်။နားထားမယ်အသိတိုင်းလုပ်လို့မလို့အဲသူ့ကိုဘယ်လိုပြောပြမယ်ဘယ်လိုနေထိုင်ပြမယ်ဘယ်လိုလုပ်ကြပြမယ်လို့ဆိုတဲ့အမျိုးနဲ့သူလုံးဝပါပေါ့။အဲဒီလိုမျိုးလုပ်လို့ရှိရင်ဘက်ကကိုသူရိုင်းသလောက်ကိုပြန်မရိုင်းလို့ရှိတယ်။哦ตัวแลดีแต่ปูပြီးတော့ย้ายလို့မရပြောချက်ပါပေါ့เนาะသူย้ายကိုပြန်နှုတ်သွားရပါလို့ဒီလိုဆိုလို့ဒါအဲ့ဒီဘိုင်းကတော့တော့ကိုနူးညံ့လွန်တာဖြစ်တဲ့အတွက်ဘယ်သူမှမသိကြဘူးလို့ဒီလိုပြောရပါပေါ့เนาะဘယ်တက်ကတောင်းလမ်းလျှောက်သွားရင်းနဲ့ပြောပါတယ်တကယ်တော့ရန်လုတ်တဲ့သူကိုလို့ရင်းဆိုင်ပါရင်းဆိုင်ပြီးတကလာအဲ့ဒီရန်လုတ်တဲ့ဟာကိုဘာကြောင့်ပဲငါ့ကိုတကယ်တည်းလုတ်တာလဲငါ့ကိုဘာဖြစ်လို့ဒုတ်ကြီးခါတဲ့အဲ့တော့ဝင်းဝင်းနဲ့အားကြီးတဝင်းဝင်းနဲ့မင်းလုံနေတာလင်းလို့ဆိုတဲ့တော့သူ့သွားပြီးပြောပါရင်ဆိုင်ရမှာလို့သွားရင်ဆိုင်ရင်သူအပြန်သူနာရောက်ပါရင်ခုတ်လွတ်လိုက်ရင်ရိုက်လွတ်လိုက်ရင်ဘယ်လိုလုပ်မလဲဆိုရိုက်ပါဘူးလို့တကယ်ကတော့သူပြောပြီးမှပဲသူရိုက်ပါပဲအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ကိုကနေပြီးတော့အကြောက်နဲ့တော့မသွားနဲ့တကယ်ကိုမှန်မှန်ကန်ကန်နဲ့အာမေဓာတ်ဤတဝဝင်ပါလားမေဘယ်နှစ်ကြာပြီလို့ညွတ်တာတော့
ငါလည်းအဲ့ဒါပြောသဘောမာမနေတယ်ကြည်ငါလည်းပြင်ပါပေါ့ဟောပြောရမှာပေါ့နော်ငါမနေတယ်ကြည်ငါလည်းပြင်ပါပေါ့လို့ပြောလို့ရှိရဲ့ဟာခင်ဗျားတို့ဘာမနေတာပဲဆိုတာပြောလို့သူ့စိတ်ထဲမှာကိုမားတယ်လို့ထင်တယ်လို့သူကတော့ပြောမှာပေါ့သူကပြောပြီလို့ဆိုလို့ကျေးအေးအဲ့ဒါကိုတကယ်မားခဲ့တာဆိုတော့ဟုတ်ဖြစ်ပါအဲ့တော့မားခဲ့တာအဲ့ဒါမင်းပေါ်မှာငါအဲ့လိုမားခဲ့ဘူးတော့ကြတော့ငါလည်းပဲတော့ပါတယ်အဲ့တော့အဲ့ဒါမျက်နှာကလားမင်းမင်းမျက်နှာလည်းဆိုရင်တော့လေမင်းမျက်နှာကတော့ငါလည်းတန်နေစမြတိတော့ငါတန်နေစမြတိတန်ကြီးနဲ့ပြန်ပေးရမှာပေါ့လို့အဲ့လိုပြောလိုက်ရင်ဘယ်ဒါနဲ့ခုတ်ဝင်လို့ဘယ်ခုတ်ရှင်တော့ခဲ့တုံးနေရိုက်တဲ့လူကလည်းငယ်ရိုက်ရှင်တော့ပါလေငါတောင်းပါပါလေကွာအဲ့ဒီတော့ငါလည်းပဲအဲငါဒေါသဖြစ်ပြီးတော့ပြီးသလားဖြစ်သွားတာလို့အဲ့လိုမျိုးပြောလိုက်သူ့ရန်ရလုံးဖို့ပြင်းစင်းနေတဲ့သူ့ကိုကွာဒီရန်နဲ့ပြန်မလုပ်ခဲနဲ့သူ့ကိုအဲ့ဒီအကြောင်းအရာကိုပြီးပြီးသားသာသူနားလည်သွားတဲ့အနေထားကြောင့်မပြောနိုင်လို့ရှိရဲ့ပြည်လည်တော့မှာပါအဲ့လိုဖြစ်ပါလေအဲ့ဒါကမှမိတာတကယ်တော့ဘတ်တက်ကတော့ဥစုတို့သူ့ဥစုတို့သူ့အစတို့ဆိုတဲ့အချက်၅ချက်ထပ်ပါပါပါသူသောသတ္တမူတုအနာတိမာနိတန္တုသောသတ္တသူဘောသအပဂိသောသတ္တကိုကအပေါင်းတင်ကသူ့ကိုမပေါင်းတင်ဘူးဒီလိုလူနဲ့ပဲပေါင်းတင်နေတယ်ဆိုရင်သူကိုအပေါင်းတင်ဖြစ်တဲ့သူဖြစ်တဲ့အတွက်သူရန်လို့တာပေါ့မင်းကတော့မပေါင်းတင်ဘူးလေမင်းကတခါတပါဖြစ်ပြီညာဖြစ်တယ်တော့အေးငါဟုတ်တယ်ကွာမင်းကမေ့ရော့ပြီးသလားပြစ်ထားပြီးတာတော့ငါလည်းတောင်းပါပါပဲပေါ့ဒါကြတော့သူ့ရဲ့အပေါင်းအသင်းလွယ်တဲ့သူတယောက်ဖြစ်နေအောင်ငါနေထိုင်မှပဲအဲ့လိုမနေထိုင်မိတာအတွက်ငါ့ကိုခွင့်ထုတ်ပါဆန်းရှိရပြောရင်သူလည်းကိုယ့်ကိုအပေါင်းအသင်းဖြစ်နေလို့ချင်းနေတာအဲ့လိုမျိုးပဲနဲ့သူ့ပို့လို့မပေါင်းတာဆိုပြီးဒေါသထွက်ပြီးသွားနေပြီးတော့ဒုနေရမလို့ဒုဖို့ဆဲမလို့ပုံလို့လာနေသူပြပြောလိုက်ရင်တော့သူလည်းကျေနပ်သွားမှာပေါ့တကယ်ကြတော့သူတက်တက်ကိုယ့်ကိုပျောက်သွားကြည့်ချင်လို့ပြက်သွားကြည့်ချင်လို့လောက်တာမဟုတ်ဘူးသူမကျေနပ်တာကြီးကိုဘယ်လိုကြည့်ရှာမယ်မသိလို့မလို့အကြံပေးတာနဲ့သူကြည့်ရှင်းဖို့လောက်တာပါအဲ့လိုဆိုတဲ့အခါကျတော့ကိုကနေပြီးတော့အကြံပေးတာမဟုတ်ဘဲနဲ့အမှန်တန်တိုင်းကြည့်ရှင်းနေတဲ့သူ့သွားကြည့်ရှင်းပြနိုင်ခဲ့လို့ရှိရင်ဒါမိတ္တသာဒါမိတ္တသာနည်းတစ်မျိုးပဲအဲ့မိတ္တသာနည်းနဲ့ကထားပြနိုင်ရဲ့ဆိုရင်အဲ့ဒီသူနဲ့ဒီသူနဲ့ပြည်လည်သွားမှာပါလို့ဒီလိုမျိုးလိုပြောချင်ပါတယ်ဗျာအဲ့တော့သူတို့ခရိယံဘုန်းကြီးရလဲမိတ္တထာကြဖို့ရာဘိုက်ဆိုင်ကပြောတာပဲဘုရားဟောတာတိတ်ကောင်းတင်ပုံကြီးရလည်းပဲအဲမေတ္တာထားကြဖို့ပြောတာပဲတကယ်ပတုံတို့မေတ္တာစရာလို့ဟောဒီလိုမျိုးလိုပြောခြင်းနေရနော်ပြည်လေစရာအကြောင်းကိုပို့မရှိဘူးပြည်လေစရာအကြောင်းကိုမရှိဘူးလို့ဆိုလို့ကျဲတိုင်တဲ့သူ့ကိုရှုပ်ပေးပြီးတော့နိုင်ပေးလိုက်ပါတော့ကိုယ်ကရှုပ်ပေးပြီးတော့သူ့ကိုနိုင်ပေးလိုက်ပါတော့လို့ပြောတာနဲ့အတူတူဖြစ်နေတော့နိုင်ခံရတဲ့သူတွေကအေးငါတို့တွေကနိုင်မှာမဟုတ်ဘူးဟာတော့ကြာသူကနိုင်သွားလို့ရှိရဲ့ငတို့ရဲ့သားသမီးတွေလည်းပဲဆက်နိုင်တော့မှာငတို့ရဲ့သားသမီးတွေရဲ့သားသမီးတွေဖြစ်တဲ့မိမိတွေကိုလည်းပဲသူတို့အဆက်အနွယ်ဆက်နိုင်တော့မှာအဲ့လိုဆိုရင်တော့ငတို့ဖေတို့ငတို့အခိုးတို့ကိုလူနိုင်ခဲ့တဲ့အတွက်ငတို့ဖြစ်မှာငတို့ဖြစ်ပညာတောင်ဟုတ်ဒီပတ်ဒီသိရတာမဟုတ်ဘူးအစားအသောက်လည်းပဲဟုတ်ဒီပတ်ဒီစားတော့ကြရတာမဟုတ်ဘူးတို့အခုကြိုးစားပြီးလှုပ်ဆောင်ရင်းနဲ့မှအခုအတိအမြင်ကလေးတို့အနေထိုင်ကလေးတို့စားတော့ကလေးတို့တို့နည်းနည်းရတာအဲ့လိုဆိုရင်တော့အဲဒုပိပါနေလူကသူတို့အောက်မှာနေနေရတော့ဒုမျက်နာသလိုတို့ကလည်းပဲတစ်ခါသူတို့ပေါ်မှာပြန်ပြီးတော့အဲ့လိုမျိုးလိုနေတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုပြန်ပြီးတော့မလှန်လို့ရှိရင်တို့အောက်ကသားသမီးတွေလည်းပဲတို့ကနေမဆောင်ချောက်ရတော့ရလိမ့်မယ်တို့အောက်ကမိမိတွေကိုလည်းတို့ကမဆောင်ချောက်ရရလိမ့်မယ်အဲ့တော့တို့ကတော့ဖြစ်ပြန်ပြီးတော့ကိုတော်လာမှဖြစ်မယ်ဆိုတော့သူတို့ကလည်းပဲသူတို့တတ်တဲ့နီးနဲ့ရန်ကိုရန်နဲ့ပဲတုတ်ပြန်ကြတော့တာပေါ့နော်ရန်နဲ့တုတ်ပြန်ရင်တို့ကလက်နဲ့တည်းချည်ရဲ့အတွက်တို့ကိုသူနိုင်မှာပေါ့တို့လည်းပဲတည်ချကြည်ချမှာပေါ့ပုံပြီးတို့ကလည်းလူသူတွေရှိတဲ့အတွက်တည်စရာတွေများများတည်တို့လက်နဲ့တည်းလည်းကုန်သွားမှာပေါ့အဲ့ဒါဆိုရင်တော့အဲ့လက်နဲ့တို့ရှိတဲ့လက်နဲ့ကပဲဆက်နေပေးဝင်ထားတာတို့လူသူတွေကအများကြီးကသူ့ဘာသာသူရှိနေတာဖြစ်တဲ့အတွက်တို့ကပဲနိုင်မှာဆိုတဲ့အပြီးနဲ့ပြန်ကြတာပေါ့ဗျာနော်တကယ်တော့တို့လည်းပဲနေတာပါကိုယ်လည်းမျက်နှာပါဟုတ်တယ်မျက်နှာချက်ကြီးကတော့အကြီးကြီးဖြစ်မှာပေါ့အကြီးကြီးဖြစ်မှလို့လည်းပဲလမ်းကိုလမ်းမှထူတော့ဟောပြီသူတွေကလမ်းညတော့တာဗျအဲ့တော့လေပြီးသူတွေကအေးကြရောလားလို့မေးသူတို့ကတော့ဒီတန်းမှာစိတ်ကလည်းမရောက်လာသေးတော့အေးနေတာဗျာနော်တကယ်လို့သာဒီလိုလုံးတိုင်းတိုင်းပြစ်ခတ်တပ်ဖြတ်နေတဲ့နေရာကြီးရောက်ပြီဆိုတော့
မလေးတခါလဲဘုံတိုင်းတဲ့တခါလာပြီးဖြေရွာရနေခတ်ပြီးကြဗျာမီးတော်တယ်ပါတခါသောင်းမင်းကြီးချန့်နေလဲပဲဒီလိုပဲချန့်ရကြည့်တဲ့နေရာမှာမီးတောင်းဆောင်မှာမဟုတ်ဘာလို့ဆိုမီးလုံးလဲမီးရှိတဲ့နေရာသူကသိပြီးတော့အဲလိုက်လာပါလဲစိုးရည်လာသေးတာဟုတ်စားစရာလဲဟုတ်ဒီပတ်ဒီစားပါမဟုတ်ဘူးနော်အဲ့စရာနေရာစားလဲဟုတ်ဒီပတ်ဒီရှိမှာမဟုတ်ဘူးဗျာနော်အဲ့တော့တကယ်တော့ချင်းရကြတာပေါ့ရံကိုရံနဲ့တုတ်ကြလို့ရှင်တော့ချင်းရတယ်ချင်းရတယ်ဘယ်လိုဘူးဘယ်တော့ပါဆိုငိမ့်နိုင်ဘူးလို့ဖះပြောခဲ့တာတကယ်အဲ့ဒါတွေကိုရည်ရွယ်ပြောတာပါအဲ့ဒါတွေရည်ရွယ်ပြောတာကိုကဲရနေမတုတ်ပြန်တော့လက်နဲ့နဲ့ပဲတုတ်ပြန်ပါပဲလက်နဲ့နဲ့ဖြစ်ရလူလက်နဲ့နဲ့ပဲတုတ်ပြန်ပါပဲလို့တုတ်ပြန်လိုက်တော့ပေါ့အခုလိုမျိုးတွေဖြစ်တော့တာပေါ့နော်ဟုတ်ပြီဘယ်လိုလုပ်ရမှာတော့လက်နဲ့နဲ့လည်းမတုတ်ပြန်ဘူးဆိုတော့ကဲလက်နဲ့နဲ့တုတ်ပြန်ရင်ရံကိုရနဲ့တုတ်ပြန်တာဖြစ်တယ်အမိတာနဲ့တုတ်ပြန်ရမယ်ဆိုတော့မိတာနဲ့မိတာလည်းဘယ်လိုထားရမယ်မသိဘူးဆိုတော့တကယ်တော့ကိုကနေပြီးတော့ရန်သူကိုမှမဟုတ်ဘူးရန်သူမဖြစ်တဲ့တာမန်လူတွေပေါ်မှာလဲဆောင်းဆောင်မှန်မှန်စကားပြောမယ်။ဆောင်းဆောင်မှန်မှန်အပြုတ်ကိုပြုတ်မှုမယ်။ဆောင်းဆောင်မှန်မှန်အနေဆိုင်ကိုလဲနေထိုင်မယ်။ဟိုဒါဆိုလို့ရှိရင်တကယ်ကိုဒါဟိုမိတ္တနဲ့နေတာပဲ။အဲ့လိုမိတ္တနဲ့နေတဲ့ရန်သူလည်းပဲရန်သူမို့ထုတ်ပြီးကြာလာပြစ်ပြစ်ပဲပဲမဟုတ်ဘူး။ဆောင်းဆောင်မှန်မှန်ပဲတုတ်ပြမယ်။ဆောင်းဆောင်မှန်မှန်ပဲတုတ်ပြမယ်ဆိုတာကတော့သူ့ပြောစရာရှိလို့ရှိရင်ကိုကနေပြီးတော့အကြောက်နဲ့လည်းမပြောဘူးအပက်နဲ့လည်းခါလည်းမပြောဘူးအချော့နဲ့လည်းမပြောဘူးအမြောက်နဲ့လည်းမပြောဘူးဘယ်လိုပြောမလဲဆိုအမှန်ကန်တိုင်းပဲပြောမယ်အဲ့လိုပြောရင်အမှန်ကန်တမ်းပြောတဲ့လူကိုရန်သူကလည်းချက်ပါတယ်ဗျတကယ်ကြတော့သူလည်းပဲမဖြစ်နိုင်ပါဘူးလို့သူပြောရမယ်နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကိုကနေအပြောဖြောက်မှရမယ်အပြုဖြောက်မှရမယ်အနေဖြောက်မှရမယ်ပေါ့နော်အဲ့တော့အပြောအပြုအနေသုံးခုဟာလူဒီမှာရှိတာလူထက်တွေရဲ့အပြောရဲ့အပြုရဲ့ကိုပြန်တာအနေသာကိုလည်းမှချိုးထားတာလေးဖြစ်တယ်အနေရဲ့ဒီသုံးခုရှိတာပဲဒီသုံးခုကတော့ဖြောက်မှတ်ပြီးတော့ဒီသုံးခုရဲ့ဆက်ဆံရေးပိုင်းဆိုင်ရာမှာကိုကနေပြီးတော့သူရံလို့တလို့ကိုရံမလို့ဘူးကိုဘက်ကတော့မှန်တိုင်းပဲလို့ပြောရှိရဲ့ကိုဘေးရကင်းမှာပါလို့ဆိုတော့ကိုတော့မကောင်းနဲ့အုပ်စုလိုက်ကလည်းဘေးရကင်းမှာပါလို့ဘယ်လိုပြောချင်ပါလဲကြာအဲ့တော့ဒါလေးကိုအဲ့လိုမျိုးလေးအဖြစ်ကနေပြီးတော့ဘယ်လိုထက်ပြောချင်တယ်လဲလို့ဆိုတဲ့အကြတော့ဒုက္ခရယ်အဲဒုက္ခနိရောဓလို့ဆိုတဲ့နိဗ္ဗာန်ရယ်ဒုက္ခရဲ့ဆက်ကျင်ဘက်ကနိဗ္ဗာန်မဟုတ်ဗျာနိဗ္ဗာန်ကလည်းပဲနိရောဓဒုက္ခနိရောဓအရိယသစ္စာဒုက္ခချုပ်တဲ့အရိယသစ္စာတပါးပေါ့နော်ဒုက္ခအရိယသစ္စာဆိုတော့ဒုက္ခလည်းပဲအရိယသစ္စာတပါးပဲဒုက္ခအရိယသစ္စာရယ်ဒုက္ခနိရောဓအရိယသစ္စာရယ်လို့နှစ်ပါးအဲ့ဒီနှစ်ပါးလည်းပဲအဲနိဗ္ဗာန်ရပါလို့ဘုရားနိဗ္ဗာန်ရပါလို့ဘုရားနဲ့လူတိုင်းလူတိုင်းတတ်တာပြီးတော့တောင်းဆိုနေကြတယ်ဘုရားဘာသာမှန်ရင်ပေါ့နော်တောင်းဆိုနေကြရင်အဲ့ဒီနိဗ္ဗာန်ကိုဘယ်လိုလို့တောင်မသိဘူးဘယ်လိုလို့မသိတာမြတ်ရခြင်းမိတာအောင်းစရာမကောင်းဘူးလားလို့ထင်တော့မိဘတွေကတင်ပေးခဲ့တဲ့အကြဆရာသမားတွေကလည်းတင်ပေးခဲ့တော့နိဗ္ဗာန်ကိုရခြင်းရမယ်ဆိုပြီးထူတောင်းကြတာပေါ့ဗျာတကယ်တမ်းကတော့မသိဘဲနဲ့လောက်တာဆိုတဲ့အခါကျတော့တော်တော်ကိုကိုအတော်ရဲသူလို့ဒီလိုပြောရမှာပေါ့နော်အဲတော့နိဗ္ဗာန်ကိုလည်းသိကိုသိကောင်းတာပေါ့အဲဒီလိုပဲနိဗ္ဗာန်သိခြင်းနဲ့ဆိုရင်လည်းနိဗ္ဗာန်တည်းရတာသိလို့မရဘူးဒုက္ခမသိရင်နိဗ္ဗာန်လည်းမသိဘူးအဲဒုက္ခမသိဘူးဒုက္ခမသိဘဲရှိပါမလားဟာယောဂရီဘုရားကြီးဖြစ်လို့ရှင်လည်းဒုက္ခပဲသူများတကယ်နှိမ့်ဆက်လူမြုပ်မူတာခါရင်လည်းဒုက္ခပဲလို့တော့ပြောမှာပေါ့တကယ်တော့အဲ့ဒါဒုက္ခပေါ့တကယ်တော့အဲဒီလိုပဲလမ်းသွားရင်ခုခုရင်လည်းပဲအခုကဒါနဲ့ဝေသရတော့နာကျင်တာဆိုတော့ဒုက္ခပေါ့နော်အဲ့လိုကိုနဲ့အစားအစာတွေလည်းပဲကိုယ်ပကျတဲ့အစားအစာတွေကိုစားလိုက်တဲ့စေတော့သတိပါရတာလည်းတော်တော်ကိုပဲလားဆိုတော့ဒါလည်းဒုက္ခပေါ့ပြောပါပေါ့ဆိုတော့ဒုက္ခတွေကတော့အမျိုးမျိုးရှိပါလားဒုက္ခတွေကအမျိုးမျိုးရှိပြီပဲဒါတွေကတကယ်အရိယဒုက္ခမဟုတ်ပါဘူးလို့သူပြောရမယ်အရိယဒုက္ခဆိုတာပါလဲဆိုတော့လူချင်းလူဆက်ဆံရေးရဲ့အပြည့်လေတဲ့ဖြစ်ရကိုအဲ့ဒီအပြည့်လေတဲ့ဖြစ်ရကြောင့်ဖြစ်တယ်ဟိုဒါလေးဒုက္ခလို့ပြောတာပါဒါလေးကိုတဲတဲလေးဒီဟိုရင်းစီကိုတရားစီကိုရောက်သွားပြီးပြောရမယ်ဆိုရင်ပဋိစ္စသမုပ္ပါဆိုတာရှိတယ်ပဋိစ္စသမုပ္ပါမှာကောင်းတာတွေလည်းလုံးကြတယ်မကောင်းတာတွေလည်းလုံးကြတာတွေလည်းပါတယ်ပဋိစ္စသမုပ္ပါချက်ပါသင်္ခါရဆိုတဲ့ပါကောင်းတဲ့ကံတွေလည်းပါတယ်မကောင်းတဲ့ကံ၃မကောင်းတဲ့ကံတွေလည်းပါတယ်ကောင်းတဲ့ကံ၃မျိုးရှိတာတွေလည်းကာမယူပါအိပါဆိုတော့ကုသကံနေပေါ့နိုင်လည်းပါတယ်နောက်တစ်ခါဘဝဆိုတာလည်းအဲ့ဒီကံနေပဲအဲ့ဒီကံနေဆိုတော့ဘဝဆိုတာလည်းပဲ
ကောင်းတဲ့ဘဝတွေလည်းပါတယ်မကောင်းတဲ့ဘဝတွေလည်းပါတယ်ကောင်းတဲ့ကဘဝကာမယူပါအာယူပါကုသိုလ်ဘဝတွေပေါ့နော်ဒါတွေပါတယ်ဒီဘဝတွေကိုလောက်ကြတာဘာဖြစ်လို့လောက်တာတော့လို့ဆိုတဲ့ခါကျတော့ကိုယ်ကမျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်ရှားပါတယ်ကိုယ်ပါတယ်အဲ့ဒီမျက်စိနားနာရှားကိုယ်တွေနဲ့မနှောတွေလည်းအုံတော့တွေပါတယ်ဒီ6ခုပါတယ်အဲ့ဒီ6ခုပါတာကိုအချင်းတစ်ခုကမျက်စိကိုဝဲလာပြီဆိုရင်ဟောသူကမြင်တော့တာအတန်နေပါအတန်နေရတာရဲ့အတွေ့အထိကလည်းဒီလိုပဲနောက်အတွေ့ခေါ်ရရလည်းပဲဟောမျက်စိနဲ့မြင်တဲ့ဟာတွေဒီညာမြင်တဲ့နဲ့ဟိုညာမြင်တာပြောင်းဟာပဲလို့ဒါပဲလို့သူကတော့မလိချတာတော့ဆက်ရှိရဥတော်ထင်ပါတွေးတော့အဲ့လို့ဆိုအဲ့ဒါဥတော်ကတော့မနောခေါ်တာပေါ့တော့ကာယဝစီမနောအဲ့အဲ့ဒါတွေကိုဖြစ်နေတာဘသူကဖြစ်နေတာတော့လို့ဆိုချက်ဟောဒီမျက်စိနားလားရှားကိုရည်ကလည်းဖြစ်နေတာအော်မျက်စိရှိတဲ့ခါကျတော့အချင်းတွေကိုလည်းကြည့်တယ်အဲအတန်တွေကိုလည်းနားရှိတဲ့အတွက်နားထောင်တယ်အဲ့လိုတွေးပြဆိုလည်းမတော်ရှိတဲ့အတွက်တွေးတယ်အဲနှာခေါင်းနဲ့ရှားတွေကိုရည်လည်းပဲဒါတွေးပြရှိတာတွေကိုလည်းတွေးကြတယ်လို့ဆိုတဲ့ခါကျတော့အဲ့ဒါကြီးတွေးတဲ့ခါကျတော့ဟုတ်ပါပြည့်တယ်လို့ဆိုရင်တွေးလိုက်ဒီလဲဒီပြိုင်နဲ့အချင်းနဲ့မျက်စိနဲ့အထည်နဲ့ခံစားအတန်နဲ့နားနဲ့ဆိုရင်လည်းမကြိုက်တဲ့ခံစားမှုလားကောက်ကြိုက်တဲ့ခံစားမှုလားလားမသိဘူးခံစားရတာပဲအဲ့ဒါလိုရဲ့အုံနောက်ထဲမှာအတွေးခေါ်တစ်ခုဖြစ်နေခံစားရတာပဲအဲ့ဒါလိုရဲ့ရှားနေရတာနဲ့တွေ့ရင်ဖြစ်ဖြစ်ကိုအတွေးအထိကြာကိုကာယကိုကာယနဲ့အတွေးအထိနဲ့တွေ့ထိတယ်ဆိုရင်လည်းခံစားရတာပဲအဲ့ခံစားရတဲ့ခါကျတော့မကြိုက်တဲ့ခံစားချက်ဆိုလည်းမကြိုက်တာကြီးကိုတွေ့တယ်ဟာဟာမကြိုက်တာဘွာဒါကြီးရတော့ကြိုက်တဲ့ခံစားချက်ကလေးဆိုလည်းကြိုက်တာလေးကိုဟာကြိုက်တာဟာဖြစ်တော့ကြိုက်တာလေးကိုတွေ့တဲ့ခါကျတော့ဝေဒနာကြောင့်တဏှာဖြစ်တယ်။မကြိုက်တာကိုတွေ့တဲ့ခါကျတော့ဝေဒနာကြောင့်ဒေါသဖြစ်တယ်၊ဗျာပါဒဖြစ်။အဲလိုတဏှာတို့ဗျာပါဒတို့ကဖြစ်တဲ့ခါကျတော့ဟောအဲ့ဒါတွေကနေပြီးတော့တွားနေပြီးတော့ထလာ။တွားနေပြီးတော့တွဲသွားတယ်၊ဘာလဲဥပါဒံဆိုပြီးတော့ခေါ်တဲ့ခါလဲသူ့မှာဥပါဒံဖြစ်တယ်။အဲလိုဥပါဒံဖြစ်တဲ့ခါကျဘာလို့လို့ဆိုတော့တွားနေပြီးတော့ဓာရီကိုရဖို့ရเสียစီရဖို့ပြက်စီပြေးเสียစီလည်းပြေးဖို့လွတ်เสียဆိုလွတ်ဖို့ပေါ့ဗျာရเสียဆိုရဖို့ဆိုပြီးတော့သူကအဲ့လိုရွေချက်နဲ့သူကလှုပ်လှုပ်တယ်ဘဝဖြစ်ရောအဲ့ဒီဘဝလှုပ်တဲ့အခါကျဘာဖြစ်တော့ဆိုတော့ဘဝလှုပ်တဲ့ဟာကိုလည်းပြန်ပြီးတော့တွေးပြီလို့ဆိုတဲ့အခါကျဇာတိဖြစ်ပြီဇာတိဖြစ်တဲ့အခါကျအဲ့ဒီဇာတိကလည်းအာယုကမရှိတာဆိုတဲ့အခါကျသရမရဏဖြစ်ရောအဲ့ဒီသရမရဏဖြစ်တဲ့အခါကျဘာဖြစ်လို့ဆိုတော့ตัวตกะริยอปริเทวะริยอทุกขะริยอดอนัตตะริยออุปายาตะริยอဖြစ်တယ်ဆိုတာทุกข์တွေတကယ်တော့အဲ့ဒီဒုက္ခတွေကလူလူချင်းဆက်ဆံရေးရနေဖြစ်တဲ့ဒုက္ခအဲ့လူလူချင်းဆက်ဆံရေးရနေပြီးတော့တိခါရတွေဖြစ်တယ်ဘဝတွေဖြစ်တယ်အဲ့ဒီဘဝတွေကဘာလို့ဒုက္ခလဲလို့မျိုးလို့တဲ့သူ့အလိုပြည့်ချင်တာဒုက္ခဘာလို့တဏှာပိစ္ဆာဥပါဒနာဆိုတော့တဏှာဥပါဒနာကြောင့်ဒုက္ခအဲ့လိုလုပ်ပြီးလို့တင်တော့ဘဝဖြစ်သူစီပြေရောလားလို့ပြီးတိတဲ့ပုံပြီးတော့ဆိုးရတဲ့ဖြစ်ဖြစ်တယ်လို့ပြောတော့ကရိပိဋိဝါတွေဒုက္ခတွေဖြစ်တာပေါ့နော်အဲ့လိုဆိုတော့သူလူကျင်တာရေးချမှုသူတကယ်ရတာကြတော့ဒုက္ခတွေပိဋိဝါတွေဒုက္ခတွေသုံးနတ်တာတွေဥပါယတာတွေရတာဒီဘဝတွေဟာနော်သူစုံတစ်ခုလှုပ်လိုက်တိုင်းဟာအဲသူ့အတွက်အောင်မြင်သွားဖို့လှုပ်တာပဲလုံရင်းကနေပြီးတော့သူ့အတွက်ဘာဖြစ်တဲ့တုံးလို့ဆိုတော့ဒုက္ခတွေပြိတိဝါတွေဒုက္ခတွေတော့တတ်တာတွေဥပါဒါတွေဖြစ်တယ်လို့ခင်ဗျားသူ့ကိုယ်တိုင်ပထမဆုံးကြားသိတဲ့အခါမှာအဲ့ဒါသိခဲ့တာပဲအဲ့လိုသိခဲ့တာဆိုတော့အဲ့ဒီအသိဟိုးဒါနောက်ကြတဲ့ခါကျသူတို့တွေဖြစ်တဲ့လူသူတွေကိုဟောတော့တာဗျအဲ့ဒါလို့ဟောတဲ့အခါကျတော့ဟာသူတို့စေဒုက္ခဆိုတာဘယ်ဟာလို့ဆိုတော့အခုသီရဝါဒကြီးကိုဒီသာဒနာကရောက်သွားတဲ့ခါသီရဝါဒဗျာရဲ့တရားကိုတစ်ဆက်မှမသိဘူးဗျတစ်ဆက်မှမသိဘူးဆိုဘာလို့မသိတာတော့သူတို့မရဘူးလားပဲပိဋကတ်သုံးပုံတုံးပုံဆောင်တဲ့ပုဂ္ဂိုလ်တွေဆိုရင်မင်္ဂလာတုတ်လည်းရပါပဲအမိတ္တတုတ်လည်းရပါပဲတပတ်ဆက်ကပောတ္တတုတ်လည်းရပါပဲတတ္တလက္ခဏတုတ်လည်းရပါပဲမဟာသီရိဝရတုတ်ဒေရိုဒိခတောဝါဒတုတ်ဒေရိုတုတ်တွေအတော်များများသူတို့ဒီရတယ်ကဲရတယ်ဆိုရင်သူတို့ဘုရားတရားတွေသိပြီမဟုတ်လားလို့ပြောပါပေါ့နော်ရရုံပဲလားအမြဲတမ်းမထင်ဘူးလားသူထင်တာပေါ့ဇမ္မာလူပြန်တတ်တာပေါ့ဇမ္မာလူမပြန်တတ်တာလို့ရှိမှာမဟုတ်ပါဘူးသူတို့ရထားတဲ့ဒီပါဠိတော်တုတ်တာနေပေါ့ယူပြန်ဟောတယ်ဒါပေမဲ့အဲ့ဒီအဲ့တည်းကမမှန်ဘူးသူက
အဲ့ဒီနဲ့တရားမှန်တဲ့အခါကျတော့မြန်မာလူတော့ပြန်တတ်တယ်။အဲ့ဒီသုတ္တရဲ့ပါဠိကိုမြန်မာလူပြန်နိုင်ပေမဲ့တကယ်ဟုတ်တာမဟုတ်ဘူး။တကယ်ကြောင့်ဟုတ်တာမဟုတ်တာကိုပြန်နိုင်ရတာလို့ဆိုသူတို့ရှိရအဋ္ဌကထာဖွင့်သွားတဲ့အချိန်သူတို့ပြန်ညားပါပြီ။အဲ့ဒီအဋ္ဌကထာဆရာအမှန်တိုင်းကနေပြောဖွင့်တာ။သူကဘာလို့မဖွင့်တတ်တာလို့ဆိုတော့သူကပါရုံးကိုအဘိဓမ္မာကိုအဘိဓမ္မာကသူ့ကိုလွှတ်မိုးထားတာဆိုတော့အဘိဓမ္မာအမြင်နဲ့ပဲပြန်နေဗျာအဘိဓမ္မာအမြင်နဲ့ပဲပြန်ပြီလို့ဆိုတဲ့အခါကျတော့သူ့အမြင်နဲ့တကယ်ကိုဘုရားရဲ့ကရိယာအမြင်နဲ့ပြန်တာမဟုတ်တဲ့အတွက်အခုလွဲကုန်တာခင်ဗျားတို့ကျွန်တော်လည်းပြောဥပါရယ်တပည့်ကပွင့်တနာတုတ်တာမှာဆိုရင်သာမျက်နှာကြီးသာမျက်နှာလောက်ကြီးအတွင်းနဲ့ပါအစွန်းနှစ်ပါးကိုပြောတယ်နောက်တစ်ခါအလယ်လောင်းကိုပြောတယ်။နောက်မဂ္ဂင်ရှိချက်ကိုပြောတယ်။သမ္မာဒိဋ္ဌိ၊သမ္မာကိစ္စဘ၊သမ္မာဝါဒနဲ့အလယ်လောင်းနှစ်ပါးလည်းမသိဘူးမဂ္ဂင်ရှိချက်ထဲကလည်းတစ်ပါးမှမသိဘူး။နောက်အရိယဒိဋ္ဌိ၄ပါးကိုပြောတယ်။အရိယဒိဋ္ဌိ၄ပါးလည်းတစ်ပါးမှသူတို့မသိဘူး။ဒါကြောင့်မလို့သူတို့ဖြင့်အရိယဒိဋ္ဌိနဲ့ဆက်ပြီးတော့ဘာမှမသိဘူး။သူတို့သိတာကတော့ယုတ်တ္တိ၊နန္တတိနဲ့ဖြစ်တာကိုပြက်တာလည်းသိတာပဲ။သူတို့ရဲ့ဥဒေချက်ကလည်းအဲ့ဒီဖြစ်တာပြက်တာကိုငြိမ့်သွားပြီးဖြစ်နိဗ္ဗာန်ရောက်ပြီလို့သူတို့ထင်တာ။အဲ့မိဘကဘာလို့ဆိုရုပ်လည်းမရှိတာနာလည်းမရှိတာလို့သူတို့ကယူသွားရောယူသားပြီဆိုတော့ဟောသူတို့သိတွေ့သွားတကယ်တော့နိဗ္ဗာန်ဆိုတာရုပ်ဒိဋ္ဌိမရှိတာမဟုတ်ဘူးအဲ့ဒါလို့ဆိုရင်ဒုက္ခဖြစ်တယ်ဆိုတာဘာလို့ဖြစ်တော့အဲ့ဒီရုပ်ဒိဋ္ဌိကအသွေမျိုးမျိုးနဲ့ဖြစ်ပြီးတခါလားတခါလဲငရဲလားလိုလားတိစ္ဆာဖြစ်လို့ဖြစ်မိတ္တာဖြစ်လို့ဖြစ်ဒါမှမဟုတ်လည်းနတ်ဒီဝါဖြစ်လို့ဖြစ်နတ်ဒီဝါဖြစ်တော့လည်းဟိုနတ်သမီးရခြင်းသူကမရအဲတခါဒီနေ့ဒီမြန်မာလေဟိုနတ်တာရကြည်သူကလည်းသူရကျင်တာမရနဲ့သူတို့သိချင်းရနေတာပဲ။နတ်တွေလည်းသိချင်းရတာပဲနော်။နတ်တွေဆိုချမ်းသာနေရလို့မအောင်မိတယ်။နတ်တွေအကြောင်းပြောတာပြင်ဘယ်လိုပြောလို့ဆိုရင်တော့နတ်တွေအားတဲ့သိချင်းရရင်လည်းသူတို့နတ်ဩဃမစားတော့ဘူးလေ။မစားလို့စားချိန်မှာစားရစားမစားရင်ချင်းချင်းသေးတာလေဗျာနော်။အလူကတော့တတမစားလို့မသေးဘူးဓမ္မကပဲနဲ့ဆယ်နတ်မစားပဲနေတော့မသေးဘူးရတော့။နိုင်ငံတော်ဘုံသားရင်သားတယ်ဗျမသားလို့ရှိရင်တော့သေးသားတယ်ဗျာဆက်ကဟောအဲ့လိုဆိုတော့သူတို့လည်းပဲအဲ့လိုဓာတ်သက်ကြွေတာတွေရှိတယ်လို့ဘယ်လိုပြောအောင်ဒါဆိုရင်တော့သူတို့လည်းပဲတော်တော်ကိုကိုဒုက္ခရှိတာပဲလို့ဘယ်လိုပြောအောင်ပါဘောနော်အဲဓာတ်ဒီလေဒုက္ခပဲတဲ့ဟောသူတို့ကတော့အပေဒီငရဲတွေပဲဒုက္ခလို့တော့ပြောတာပေါ့နော်တကယ်တော့အပေဒီငရဲတွေကတကယ်ရှိတာဒီလိုမျိုးရှိအဲလူရောပါတော့အပေဒီငရဲတွေရှိတာပေါ့နော်တကယ်မြေကြီးတဲ့ဘာတို့ဒီမြေပြင်ပေါ်ဘာတို့ဖြစ်မရှိပါဘူးလို့ပြောရမှာလေဗျာနော်လူတဲ့ဘာငရဲကြကြောင်းလုံလို့ချင်းငရဲတော့ဖြစ်လူငရဲဖြစ်တာပေါ့နော်လူတဲ့ဘာဒိဋ္ဌံဖြစ်ကြောင်းလုံရင်လူကလည်းဒိဋ္ဌံဖြစ်တာပေါ့နော်လူကလူတဲ့ဘာနတ်ဖြစ်ကြောင်းလုံလို့ချင်းလူကလည်းနတ်ဖြစ်တာပေါ့နော်ဒါအဲအဲ့လိုမျိုးလို့ရှိတော့နေရှိနေမယ်အဲ့ဒါကလည်းသူတို့မသိဘူးမသိပေမဲ့လည်းအဲ့ဒါတွေကဒုက္ခတဲ့ဟောသူတို့ကပြောတာပေါ့အဲ့အဲ့ဒီဒုက္ခကိုသူတို့ဒုက္ခကိုလည်းမသိဘူးသူတို့ဒုက္ခဆိုတာမသိတော့အဲ့ဒီဒုက္ခရဲ့ချုပ်ရာဖြစ်တဲ့နိဗ္ဗာန်ဆိုတာတော့ယုတ်တည်တန်လေးကိုမရှိတာလို့ဟောသူတို့ဒီလိုတတ်တော့တာကြတော့အဲ့တော့ကျုပ်ကတော့အဲ့ဒီဒုက္ခလည်းပဲပြောချင်တယ်ပြိပိသတာလေးတကားကြည်ကျင်ကလေးနဲ့ပေါ့နော်နိဗ္ဗာန်ဆိုတာလည်းပြောချင်တယ်ပြိပိသတာလေးတကားကြည်ကျင်ကလေးနဲ့ပေါ့နော်ဒါဒီလိုမျိုးပြောချင်တာဟောလွတ်လပ်ရေးနဲ့ဆိုတော့လွတ်လပ်တာကနိဗ္ဗာန်ဟုတ်ဗျာနိဗ္ဗာန်လွတ်လပ်တာဆိုတဲ့အခါကျအဲ့ဒါပြောချင်တာအဲ့ဒါပြောတဲ့အခါမှာလည်းနိဗ္ဗာန်ပြောရင်နိဗ္ဗာန်ကြီးပြောလို့မရဘူးနိဗ္ဗာန်ဖြစ်ကြောင်းကိုပြောတိုင်းမှနိဗ္ဗာန်ရောက်မှာဒုက္ခကိုပြောချင်လဲဒုက္ခတွေပြောလို့မရဘူးဒုက္ခဖြစ်ကြောင်းကိုပြောတိုင်းမှအဲ့ဒါလည်းပဲဒုက္ခကိုပြောလို့ရပါဒုက္ခကိုပြောချင်ရင်ဒုက္ခဖြစ်ကြောင်းနဲ့တွဲပြောအောင်နိဗ္ဗာန်ကိုပြောချင်ရင်နိဗ္ဗာန်ရောက်ကြောင်းနဲ့တွဲပြောအောင်အဲ့ဒါပါလဲလို့ဆိုတဲ့အခါကျတော့လူတွေတယောက်တည်းတယောက်မြေပြင်ပေါ်မှာအတူတူနေကြတယ်နော်မြေပြင်ပေါ်မှာအတူတူနေနေကြတယ်ဆိုရင်တကယ်တော့သူလည်းလူကိုလည်းလူလူတွေလူချင်းချင်းပေါ်ပါတကယ်စောက်သုံးရမဲ့အဘောတရားမရှိဘူးလားပေါ့ကိုနေချင်းတယ်လို့နေလို့ရသလားကိုပြောချင်းတယ်လို့ပြောလို့ရသလားကိုလုပ်ချင်းတယ်လို့လုပ်လို့ရသလားဆိုသူကမသိဘူးကိုစိတ်နဲ့ကိုပဲသူစိတ်ကသူ့အနေနဲ့သူပဲသူစိတ်နဲ့ကိုစိတ်သူရမှာမဟုတ်ပဲနဲ့သူလုပ်ချင်တာတော့ငါပဲလုပ်နေပါလို့ငါလုပ်ချင်တာပဲငါလုပ်မှာပေါ့သူကလည်းပဲအဲ့တည်းပဲမဲဟိုသူလုပ်ချင်တယ်လို့တော့ငါပဲလုပ်နေမှာလို့ငါလုပ်ချင်တယ်လို့ပဲငါလုပ်မှာပေါ့သူကတယောက်တယောက်ကလုပ်တာချင်းလည်းမတူဘူးပြောတာချင်းလည်းမတူဘူးနေတာထိုင်တာချင်းလည်းမတူဘူးပြတော့အဲ့လိုမတူကြတဲ့အခါကျတော့
ထင်းတယ်လို့ပဲနေသွားပြီလို့ဆိုတဲ့ခါကျတော့ကိုကိုကိုပဲကိုတိတော့တာဟုတ်ရကိုကိုကိုပဲကိုတိတော့တာဆိုကိုဖြစ်ချင်တာပဲကိုလုပ်တော့ပါပဲကိုလုပ်ချင်တာပဲကိုကလည်းပဲအဲဒါပြောတော့ပါပဲကိုပြောချင်တာပဲကိုကနေပြီးတော့အဲမျက်နှာအနေထားကိုလည်းပါဖြစ်တယ်ဒီဝါရုပ်တွေလည်းချိုးထားကြပါပဲပေါ့အဲလိုဆိုတဲ့ခါကျတော့တိုးနဲ့တိုးကလူချင်းလူကရောနိုင်ဘုံတော့မလားလို့ဒီလိုပြောရပါတော့နော်ဥမာတရားတွေကိုတရားတွေကဒါပြဘက်မှာရှိနေတယ်အဲ့ဒီတရားတွေကိုရေထဲကိုထည့်ပြီးမွေလိုက်ပဲဆိုရင်တရားရှာလို့တွေ့သေးတော့လားတွေ့တော့တွေ့တော့ဒါပြည့်အဲ့ဒီရေကရောတရားနဲ့မရောခင်တော့ရေမျိုးဟုတ်သေးတော့လားဟုတ်မဟုတ်တော့ရေလည်းပဲသူ့ရေတိုင်းမဟုတ်တော့ဘူးတရားလေတရားဆိုတော့ရှာလို့ပြရတော့ဘူးလို့ပြောရတော့တော့။ဘာဖြစ်သွားတာတော့မဟုတ်လို့ရှိရဲ။တရားနဲ့ရေနဲ့ကရောတော့ဟုတ်လား။အမှန်ပဲ။တရားနဲ့ရေနဲ့ရောတာကိုဘယ်လိုပြောရသလဲမသိတော့။တရားတွေကရေထဲမှာပျော်သွားတာ။ဟုတ်တော့လားနော်။အမှန်။အဲ့လိုပျော်သွားတယ်လို့ဆိုတဲ့ဟာမျိုးကိုပြောရပြီးတော့လူချင်းလူလဲရောလိုက်တယ်။ဥပမာယောက်ျားနဲ့မိန်းမလူချင်းမိမကိုယောက်ျားယူလိုက်တယ်ယောက်ျားကိုလည်းမိမယူလိုက်တယ်ဒါဆိုရင်တော့သူတို့နှစ်ယောက်ဟာတကယ်တော့မိမကလည်းမိမပါပဲယောက်ျားကလည်းယောက်ျားပါပဲသူတို့နှစ်ယောက်ယူလိုက်ကြတယ်ဆိုတော့တယောက်နဲ့တယောက်ဟာရောသွားမှာပေါ့ကောင်းလားဗျာကောင်းပါရဲ့ဗျာရောသွားရင်တော့သူတို့ဘာဖြစ်ပျော်သွားမှာပေါ့တော့ရှင်မပျော်သွားမှာပေါ့အဲ့လိုပျော်သွားလို့ရှိရင်ရံဖြစ်ပြန်ရှိသေးလားမရှိတော့ပါဘူးရှိဘူးပျော်သွားရင်တော့ရံဖြစ်တော့ဘာလို့ဆိုကိုရှိနေမှရံဖြစ်လို့ရပါဟုတ်ကဲ့တမကိုကနေယောက်ျားကိုယူလိုက်ပြီလို့ဆိုလို့ချင်းယောက်ျားကလည်းယောက်ျားမရှိတော့ကိုကိုလည်းယောက်ျားယူတာခံရပြီလို့ဆိုလို့ချင်းကိုရှိသေးတော့လားမရှိတော့ပါဘူးမရှိတော့ဘူးမရှိတော့ပဲကိုကကိုကကိုပဲလို့ဟောပေးပါတယ်ကထင်တယ်ဗျာနော်ယောက်ျားတွေကလည်းမလေးငါတို့ကယောက်ျားပဲဆိုတော့မိမပါမဟုတ်ပဲလေဟောသူတို့ကိုသူတို့မပြောက်ဘူးဗျာနော်အဲလိုဆိုတဲ့အခါကျသူစိတ်နဲ့သူကိုစိတ်နဲ့ကိုဆိုတဲ့အခါကျစိတ်ချင်းမတူဘူးဆိုလို့ရှိရဲ့ကတောက်ကဆက်ဖြစ်ကြတာဟုတ်လားဗျာနော်ဖြစ်ကြရဲ့လူတွေသူတို့တွေဟာမယောဘူးတော့မယောဘူးလို့ဆိုလို့ရှိရင်သူတို့ပျော်ရမှာသားတွေကိုရေထဲထဲတော့မပျော်ပဲနေရလားမနေပါဘူးခင်ဗျာသားတွေရေထဲထဲတော့လည်းမပျော်ပဲနေရလားမနေပါဘူးခင်ဗျာဟောပျော်သွားပြီလို့ဆိုရင်ကတော့အဲရေထဲတခြားနဲ့တိုက်မနေတော့ဘူးခင်ဗျာတမန်ခင်ဗျာအဲလူပျော်နေရင်တော့ဖြစ်မတိုက်ခိုက်တော့ဟုတ်တော့အဲလူပျော်နေလို့မတိုက်ခိုက်ဘူးလို့သူတို့ကျင်တာတော့ဖြစ်ဟုတ်ပြီလင်းတယ်မရကလေးတာလားမိဘနဲ့သားသမီးကလေးတာလားလို့ပြောခုဟုတ်ကဲ့နော်အိန္ဒိယချင်းနေနဲ့လည်းပဲကိုနေလဲပြောမစွေတော့သူတို့အိမ်ကလူတွေကသူတို့စိတ်နဲ့သူတို့ကိုယ့်အိမ်ကလူကလည်းကိုယ့်စိတ်နဲ့ကိုယ်ဆိုတဲ့ဟာမျိုးလုံလုံနဲ့ဆိုတဲ့အခါကျတော့ဟောတယောက်နဲ့တယောက်ကရောသလားမရောဘူးလားမရောဘူးနော်မရောဘူးဆိုရင်ပြောရမလားမပြောပါဘူးခင်ဗျာမပြောဘူးနော်တယောက်ွက်ထဲမှာနေနေတဲ့ဟိုအိမ်ထဲပြင်လည်းပဲမရောတာဟုတ်ကဲ့နော်ဟိုနေဒီနေလားလို့မေးလို့ရှင်ကတော့ဟိုမျိုးနဲ့ဒီမျိုးလဲမရောနိုင်ဘူးဟိုလူမျိုးနဲ့ဒီလူမျိုးရောမရောနိုင်ဘူးဟုတ်နော်အဲ့လိုပဲဟိုလူမျိုးနဲ့ဒီလူမျိုးဟိုမျိုးဟိုတိုင်းပြည်နဲ့ဒီတိုင်းပြည်ဟုတ်နော်အဲ့လိုပဲစစ်သားဆိုတဲ့သူနဲ့ခုပြည်သူဆိုတဲ့သူနဲ့ရောနိုင်တယ်လို့လားဗျာနော်မရောနိုင်ပါဘူးရောနိုင်ဟောအဲ့ဒါပါမရောနိုင်ပြောပါ့မလားမပြောပါဘူးခင်ဗျာပြောတော့ဘူးလို့ပြောချင်တာငြိမ်းချပါမလားငြိမ်းချပါဘူးခင်ဗျာအဲ့ဒီမငြိမ်းချမ်းတာကိုဒုက္ခလို့ပြောတာဗျာနော်တင်ပါဗျာဟောဒုက္ခလို့ပြောဒုက္ခကိုရောက်ပြောလိုက်တာတော့ပြင်းဘာတဲ့လဲဒုက္ခဘာဖြစ်လို့ရောက်တာလဲမယောမငြိမ်းချမ်းလို့မငြိမ်းချမ်းလို့တော့ဘာဖြစ်လို့မငြိမ်းချမ်းတာတော့ဆိုတော့မယောနိုင်လို့ဟုတ်တော့မယောနိုင်ရင်မငြိမ်းချမ်းဘူးဘာဖြစ်လို့မယောနိုင်တာလို့လို့ဆိုတော့မပြောဟောသူနဲ့ငါနဲ့ပါတောင်ကြီးရမယ်အချက်လည်းဘာရှိတယ်လို့ဆိုတဲ့ဟာကိုမသိလို့လေတမပါဗျာသူနဲ့ငါနဲ့တောင်ကြီးရမယ်ကဘာရှိတယ်လို့သိလို့ရှင်ကတော့တောင်ကြီးရင်ဟောရောနိုင်မှာပဲမဟုတ်လားတမပါဗျာဥပမာလင်းနေမရနဲ့ဘာတောင်ကြီးရမှာရှိတယ်ခေါ့လားရှိပါလေဗျာဘုရားလည်းပဲမရတာဝတရားလင်းကလည်းလင်းတာဝတရားဆိုပြီးတော့เนาะအဲဒီလိုတောင်ကြီးရမှာကလေးကိုတောင်ကြီးပြီးနေပြီလို့ဆိုလို့ရှင်ကတော့ကဲဒီလူတွေဟာမရောပဲပြီးလို့ရပါမှာမရပါဘူးခင်ဗျာမရောပဲနေလို့ခရဘူးလို့သူတို့ကျင်သူတို့မပြောတော့ဘူးလားညာပြောတော့မှာပါပြောတော့ပါပဲအဲအဲ့လိုဆိုတဲ့ခါကျတော့ဘုရားလည်းပဲအဲသူလေးလောက်ချင်ရှာလောက်နေယောက်ျားလည်းသူလေးလောက်ချင်ရှာလောက်နေဟုတ်တော့လားနော်ဆင်မ
ကဲသူတို့လင်းနေမရဆောင်ပြရမယ့်အနေအထားလည်းစိတ်မတည်ဘူးလို့သူချင်တာတော့ဟောသူတို့လည်းပဲကတောက်ဆက်ပြီးဖြစ်ကြပါပဲခေါ့လားတိုက်ကြခိုက်ကြပါတော့ဒါဆိုရင်သူတို့ပြောရမလားဗျာမပြောဘူးမပြောရင်သူတို့ငြိမ်းချမှာမလားငြိမ်းချမှာဗျာငြိမ်းချဖို့ငြိမ်းချရင်သူတို့နိဗ္ဗာန်ရှိပါမှာဗျာရှိပါဘူးဗျာကဲလင်းနေမရတယ်မဟုတ်ပဲမိဘနဲ့သာသမီနဲ့ဒီတိုင်းမှာပဲဗျာနော်မိဘနဲ့သာသမီလည်းတကယ်တော့သာသမီဝတ္တရားလည်းပဲမိဘမှာရှိတယ်မိဘဝတရားလဲသာသမီတိုင်းဒီပါရှိတယ်။ဟောဒါတွေကသူတို့ဆောင်းမဲ့ဟာတွေဟုတ်လားဗျာ။နော်။တမပါဗျာ။အဲ့လိုဆောင်းမဲ့ဟာတွေကိုသူတို့မဆောင်ဘူးလို့ဆိုလို့ရှိရဲ။ကိုနေခြင်းလို့နေမဲ့သာသမီကလည်းမိဘကလည်းကိုနေခြင်းလို့နေမဲ့အဲကိုကောင်းတဲ့ခြင်သာကိုလုပ်မယ်။သူတို့လည်းသူတို့ကောင်းတဲ့ခြင်သာသူတို့လုပ်မယ်သူတို့ရှင်းတာတော့ဖြစ်။တကယ်တော့သူတို့တွေဟာပြောတဲ့အကျင့်မရှိဘူးဟုတ်လား။ဒီကြည့်ဘူးဆိုလို့ရှိရင်တို့ရဲ့မိဘနဲ့သားသမီးဖြစ်ရတာရောပါမလားမရောပါဘူးမရောဘူးဆိုရင်တို့မိဘနဲ့သားသမီးဒီသားသူကလည်းငြိမ်းချပါမလားငြိမ်းချပါဘူးခင်ဗျာငြိမ်းချပါဒါဒီနေ့မရမိဘနဲ့သားသမီးရဲ့တာဝန်နဲ့ဝတ္တရားကြီးရတာပေါ်လွင်ပြီးသားပုံလို့ပြောလိုက်တာပါဗျာနော်တင်ပါကဲလူသားချင်းချင်းဟုတ်ပါတော့လူသားချင်းချင်းပေါ့ပါစောင့်ကြည့်ရမယ့်တာဝန်တရားတွေမရှိဘူးလားဗျာနော်ရှိပါတယ်ခင်ဗျာကဲသူ့အသက်မတတ်ပါဘူးသူ့ဥစ္စာမကိုးပါဘူးသူ့ကိုတခါတည်းကာမဂုဏ်အဖြစ်ပြမတာတွေမလုပ်ပါဘူးသူ့ကိုလိန်ငါညာတာတွေမလုပ်ပါဘူးအဲသူနဲ့ဆက်ဆံလို့မရတဲ့အဆင်ရောက်မိမိဘူးဘူးတခါတည်းဝိရဒေတာတွေကိုမပြည့်ဝပါဘူးတဲ့ဒါညာမပြည့်ဝရပါဘူးလို့ဆိုရဲဒီလူရဲ့ဒါညာသုတ်ကြီးပြတယ်မဟုတ်လားဗျာဂရုဓမ္မတွေပဲညာတော့ဂရုဆိုတာအလေးနဲ့သုတ်ဖြစ်တဲ့ဓမ္မဆိုတာကဆောင်းကြရတွေပဲမဟုတ်လားဗျာတမကဲဒီဆောင်းကြရတွေကိုအာဒါတို့လူချင်းချင်းပေါ်မှာဆောင်းရရမယ်ဟာလို့ဆိုတာကိုဆောင်းရမယ်ဟာလို့ဆိုတာတွေကိုသူကနေသိမနေဘူးလို့ဆိုလို့ရှိရဲ့ဒီသူကလည်းပဲသူကြုံတဲ့ခါသူချိုးပေါက်မှာပေါ့တော့အဲ့လိုချိုးပေါက်ပြီလို့ဆိုလို့ရှိရင်တော့လူစည်းကမ်းကိုသူပြတ်ပြီလို့ဆိုလို့ရှိရဲ့ဒီသူဟာလူအတိုင်းဝိုင်းနဲ့ရှိပါအောင်တော့မလားရှိတော့ပါအောင်ဟောလူအတိုင်းဝိုင်းနဲ့မရှိတော့ဘူးသူတော့ဘာဖြစ်တော့ဆိုလူပြတ်ဖြစ်သွားပြီလို့သူပြောကြသူပေါ့ဗျာနော်အဲ့လိုလူပြက်ဖြစ်သွားပြီလို့ဆိုလို့ရှိရင်ဒီသူအားလည်းပဲလူပြက်နဲ့လူကောင်းတဲ့အားလည်းပဲကျောလို့ရပါသေးတော့လေဗျာမရပါဘူးမရရည်လေဒီသူမျိုးရဲ့ပေါင်းစည်းမှုကငြိမ်းချပါမှာဗျာငြိမ်းချမ်းပါအဲမငြိမ်းချမ်းတော့ရဲ့အဲ့ဒီမငြိမ်းချမ်းတာဟာဒုက္ခလွတ်တာဟုတ်ပါမှာဗျာမဟုတ်ပါဘူးခင်ဗျာငြိမ်းချမ်းရင်ဒုက္ခမလွတ်ဘူးဒုက္ခလွတ်တယ်ဒုက္ခလွတ်တယ်ဆိုငြိမ်းချမ်းတာကိုပြောတာငြိမ်းချမ်းတယ်ငြိမ်းချမ်းတယ်ဆိုတာတယောက်နဲ့တယောက်ဟာရောနေတာကိုပြောတာဟုတ်နော်တယောက်နဲ့တယောက်ပြောနိုင်ရင်မငြိမ်းချမ်းဘူးဟုတ်နော်အဲအဲ့လိုမငြိမ်းချမ်းလို့ကျဲမလွတ်လောက်ဘူးနော်အဲအဲ့ကြောင့်မလို့ဩနိဗ္ဗာန်နိဗ္ဗာန်သာဟုတ်ပြုတော့နေပြီးတော့ဟူမာလူလူဒီမာလူလူဘယ်လိုမှတို့လက်လမ်းမပြီးတဲ့နောက်ဘဝမှာလူလူဟောဖြစ်ပြန်တကယ်တမ်းကတော့တို့နဲ့တို့ဘဝဝင်ကျင်မှာရှိနေတဲ့လူတွေနဲ့ရှိရမယ့်ဈာန်ကလနာဥပမာပြည်မှာပါတီတွေရှိတယ်ဥပမာ NLD ပါတီတွေ NLD ပါတီဈာန်တွေရှိတယ်NLD ပါတီဝင်တယောက်ယောက်ဖြစ်အောင်လုပ်ပြီးလို့ဆိုလို့ချင်း NLD ပါတီရဲ့အစည်းအဝေးကိုမလိုက်နိုင်ရဘူးဗျာ။လိုက်နိုင်ရမှာပါ။လိုက်နိုင်ရဲ့ NLD ပါတီကတော့ NLD ပါတီဝင်ချင်းချင်းညီညွတ်နေမှာပေါ့နော်။ဒီမှာတကယ်လို့မလိုက်နိုင်ဘူးလို့ဆိုလို့ချင်းကတော့ဟင်။ဟော။ဆိုကြပါစို့။အဲဒဝဲကဝန်ကြီးချုပ်ပထမဆုံးဝန်ကြီးချုပ်ပေါ့နော်။ဘာလို့လဲသူ့နာမည်တော့ဟာဒေါ်လဲလဲမိုးသာ။မိုး။ဒေါ်လဲလဲမိုးသာ။ဟောဟုတ်ကဲ့နော်။သူကဒီ energy body ရဲ့အကြီးကကိုဖောက်ပြပြီးတော့သူလက်စားလိုက်တယ်ကနော်။ဖောက်လက်စားလိုက်ပြီလို့ဆိုရခဲ့ကြ။သူ့ energy body ကဒရိုးပန်ကြည့်တယ်။ဒရိုးပန်ကူးလဲနေဦး။ဒရိုးပန်လည်းကဲနေတယ်။သူလူကဲဖြစ်သွားပြီဘုရားနော်။မှန်ပါဗျာ။ဟုတ်တယ်လို့ဆိုတော့သူ့ခံမီရောသူ့တယောက်ထဲ။ဟုတ်နော်။သူ့လောက်တာအတွက်သူ့ခံရတော့တာပဲဗျာနော်။အဲ့တော့သူ့လောက်တာတော့ပြင်လူဟာအဲ့ဒီတိုင်းမှာပဲလို့ဘယ်လိုပြောရမလဲဗျာနော်။တကယ်တော့ပါတီတစ်ခုခုရှိတယ်လို့ပြောပါတီဝင်ဖြစ်ခြင်းနဲ့ဆိုအဲ့ဒီပါတီဖြစ်တာပေါ့ဒါဟာပဲအဲ့ဒါလိုပဲပါတီမှမဟုတ်ပဲနဲ့တို့တော့သံဃာတစ်ပါးပါးဖြစ်ခြင်းနဲ့ဆိုရင်အဲသံဃာဖြစ်ကံကိုမလိုက်နိုင်အောင်ဒါညာလိုက်နိုင်သံဃာဖြစ်ကံမလိုက်နိုင်တော့ဘူးလို့ဆိုတဲ့သံဃာသံဃာဖြစ်ကံနေထုတ်ခံရမှာပဲမဟုတ်လားမှန်ပါဗျာအဲ့ဒါကိုဘယ်လိုပြောလို့ဆိုပါရာဖြစ်ကကြတယ်ဘယ်လိုပြောရတာပေါ့တော့မှန်ပါဗျာဟုတ်လားလေလူဖြစ်ကံကထုတ်ခံရပြီဆိုရင်လူပါရာဖြစ်ကကြတာပဲမှန်ပါဗျာသူဖြစ်ရှုံးတာလို့ပြောပါရတိကဆိုတာကအဲဈိကဆိုတာကအောင်နာကိုပြောတာကနော်ပါရာဆိုတာကရှုံးတာကိုပြောတာပဲအောင်နာမဟုတ်တာဘူးဖ
ဖြစ်အောင်ကတော့ပါရာဇိကစကားလေးတစ်ခါပါရာဇိကကရှုံးတာပြောတာပေါ့နော်ကဲလူချင်းရှုံးတာပေါ့နော်ဘာဖြစ်လို့လူချင်းရှုံးတာလဲဆိုလူဒီကံသူဖောက်လို့ပေါ့သိမလူရဲ့ကျင့်ဝတ်ကိုသူဖျက်လို့ပေါ့နော်လူစီကံကိုမဖောက်ဘူးလူကျင့်ဝတ်ကိုမဖျက်ဘူးငါဘယ်လိုဖြစ်နေနေငါဘယ်လိုခံရခံရသူရဲ့ခံရတဲ့ဟာကိုငါဒီမရောက်အောင်ဆိုတော့ငါပြောဖို့ပဲလူတာပဲဟုတ်တယ်လားနော်အဲ့တော့ငါကနေတော့သူကနေငါ့ဘောမှာဒီကံဖောက်ပြီးတကယ်လားပဲလို့လုံညာလို့လို့တာဟုတ်ငါနေပြီးကြလားပြန်ပြီးတော့ဒီကံပြက်ပြီးတော့တုတ်ပြန်လိုက်တယ်ငါလည်းလူပြက်ဖြစ်သွားမှာပေါ့ဟောဒီလိုဖြစ်သွားမှာပေါ့နော်အဲ့တော့အဲ့လိုမျိုးလို့မတုတ်ပြအောင်ဟုတ်ပြီနော်အဲ့လိုမတုတ်ပြမဲနဲ့လူဟာဒီခုနပြောခဲ့တဲ့လူချင်းလူရဲ့ဖြစ်ရှိရမယ်ဒီကံပေါ့လူဆိုတာကအမေမွေးတာလူလေးမွေးလာတယ်နဲ့လူမဟုတ်ဘူးဗျဟုတ်ပြီနော်အမေမွေးလာတော့ကလူလေးပဲမွေးလာတာပဲယောက်ျားလေးသူယောက်ျားလေးမို့မိန်းမလေးသူမိန်းမလေးမို့လူလေးလို့ပြောရတာပေါ့နော်တကယ်တော့မသိဘူးအဲ့ဒါကိုလူထင်တာဗျနော်အဲ့ဒါကိုလူထင်တာလို့ဆိုတဲ့ခါကျလူမဟုတ်တဲ့အကြောင်းကိုလူရက်ပဲလို့ပြောလို့ရှင်နော်ဒါလေးကသူလူမမီသေးပါဘူးတဲ့လူမမဲပါတဲ့ကလေးလေးကိုပဲလို့ပြောလေလူမမဲလူမမဲလို့ပြောတယ်နော်ဒါသူပဲလူမမီသေးဘူးလို့ပြောတာနော်တကယ်လို့10နှစ်တို့15နှစ်တို့ရောက်လာပြီလို့ဆိုလို့ချင်တော့အဲသူကတော့ကလေးလေးလူမမဲတော့မဟုတ်တော့ဘူးနော်တမလူမမဲမဟုတ်တော့သူ့ကိုဘယ်လိုပြောလို့ဆိုလူမမဲလို့တော့မပြောတော့ဘူးဒီဒီ15နှစ်ရှိနေတဲ့လူပေါ့နော်သူကျတော့ဘယ်လိုပြောလို့ဆိုတော့လူလားမမြောက်သေးဘူးတဲ့ဟောမပြောဘူးလားဗျာပြောပါတယ်ဗျာဟောလူလားမမြောက်သေးဘူးလို့ဆိုတာသူလူအဖြစ်ကိုသွားတဲ့အခါမှာမရောက်သေးဘူးလို့ပြောတာနော်သားတယ်ဆိုတာသွားတာလူဖြစ်ရောက်သွားနေတာလူဖြစ်ရောက်သွားနေပြီမလို့လည်းပဲအဲ့ဒီလူဖြစ်ကိုမရောက်သေးဘူးလို့ဆိုတာကိုမပြောက်သေးဘူးလို့ပြောလိုက်တာပါနော်တမန်အဲ့ဒါကိုလူလားမပြောက်သေးဘူးလို့ပြောလိုက်တာညာနော်တမန်အဲ့တော့ကလေးသားနေ့ရှိရသူကလည်းလူလားမပြောက်သေးဘူးအဲကလေးကလေးကကြာတော့လေလူမဟုတ်သေးဘူးလူမပဲပဲရှိသေးတယ်လို့ဆိုတော့အော်လူဆိုတာဟာဒီအမေကမွေးပေးလိုက်တဲ့အကောင်ကြီးကိုလူပြောတာမဟုတ်ဘူးပဲလူဆိုတာကဒီအကောင်ကြီးစုပေါင်းပြီးဖွဲ့စည်းထားတဲ့ဟာကိုဒါလေဒီကံတစ်ခုလဲကိုလိုက်ထားပြီးဖွဲ့စည်းထားတဲ့ဟာကိုလူလူပြောတာပဲလောကလူပြောတာပဲလို့ဟောသိရမှာမဟုတ်လားဗျာအဲ့ဒီလူလောကရဲ့ရောက်နေရဲ့သားနဲ့သွားနေပြီးဟိုသူ့ပြီးပြီးခိုးလို့ခိုးမပေးဘဲနဲ့ယူတာပေါ့ဗျာဟိုသူ့ကိုလိန်လို့လိန်လဲ့လို့လဲ့လောက်ပြီးလို့ဖြစ်တယ်ပဲဒီသူ့ကိုလည်းပဲလူဖက်ကြတယ်သူ့ထုတ်လိုက်ပြီဘယ်လိုထုတ်လဲဆိုတော့လူပြက်ဖြစ်သွားတယ်ဒီကလူပါရာဇိကကြာသွားပြီဆိုတော့ဒီလိုပြောတာပေါ့ဗျာနော်လူပါရာဇိကကြာသွားပြီဆိုလူဖြစ်ရှုံးသွားပြီလို့ဆိုတော့ပြောတာလူဖြစ်ရှုံးသွားပြီဖြစ်တဲ့အတွက်သူ့ကိုသိကြည့်လို့ရမသွင်းတော့တကယ်တော့အဲ့ဒါဟာလူလောကရဲ့အနေအထားပဲအဲ့လိုဖြစ်တဲ့အတွက်အဲ့ဒီလူလောကကိုလူလောကတဲကစီကန်းတွေကိုဖောက်တီဖောက်ပြန်လုံးလို့ရှိရဲ့ကိုယ်ကအနေထားမျိုးလည်းဖြစ်မလားမဖြစ်ဘူးလားဖြစ်ပါတယ်အဲ့လိုဖြစ်တာကဒုက္ခဟုတ်ပြီနော်တကယ်လို့ပြန်ကိုယ်နဲ့တိတဲ့လူကြီးမတိတဲ့လူကြီးပြန်မှန်မှန်ပြောပဲမှန်မှန်လုပ်ပဲမှန်မှန်နေပဲဟုတ်ပြီနော်လုံးဝလူစီတဲ့ကရဏကိုအဖောက်ပြမရှိဘူးလူအဖြစ်ကကြာဆုံးတဲ့ပါရတိကကြာပြီလို့ပဲမျိုးလူကမလုပ်ဘူးလို့ဆိုလို့ရှိရဲ့အဲ့ဒီသူကတော့ဖြစ်အဲ့ဒီကိုယ်နဲ့မတိတဲ့လူနဲ့အကြောင်းအရဆိုဆက်ဆက်ရပဲလို့သူရှင်းလဲပဲตัวนี้กูยังลุบป่ะล่ะลุบป่ะกูแล้วกูยังลุบป่ะล่ะลุบป่ะอ๋อลุบรู้รู้สึกอย่างดีกูเนี่ยยิ้มช้าไม่ได้ล่ะยิ้มช้าไม่ได้ครับอ่าดีตัวเองเนี่ยတွေ့ရတာတော့ငါကြောက်ပါတယ်လို့လည်းမဖြစ်ဘူးညเนาะတမန်อ่าဒီตัวเองကလေးเนี่ยတွေ့ရတာတော့ငါပြင်လိုက်တာမက်လိုက်တာဆိုတော့မဖြစ်ဘူးညเนาะတမန်ဗျာအဲ့လိုဖြစ်တာဗျာအဲ့တော့ยิ้มช้าနေတာပဲမဟုတ်လားဗျာတမန်ဗျာအဲ့လိုမျိုးလို့လူမှုရဲ့လူကကိုကလူသားပဲဗျာလူသားဆိုတာလူအခွင့်ဝင်ပဲလူလောကရဲ့အခွင့်အဝင်ပဲဖြစ်တယ်။လူမဟုတ်သေးဘူး။သူကလူအခွင့်အဝင်ဆိုတော့လူသားလို့ခေါ်တာပေါ့နော်။သူကတော့ဆို NLD တဲကဒေါ်သွိုက်သူကြီးသွားတယ်ကသူ NLD မှာဥက္ကဋ္ဌလုပ်တာပဲ။သူက NLD ကမေးလိုက်ရဲ့။ဒေါ်သွိုက်သူကြီးက NLD ပါတီမဟုတ်ပါဘူးညာနော်။တခြားတခြား NLD ပါတီဝင်တယောက်ယောက်ကလည်းပဲ NLD ပါတီမဟုတ်ပါဘူးညာ။အဲ့ဒီထဲကလူအဲကတန်းတုံးတန်းရှိတယ်ခေါ်တော့တစ်ယောက်တည်းဟာ NLD ပါတီဝင်မဟုတ်ပါဘူး NLD ပါတီမဟုတ်ပါဘူးရတော့အဲ့ဒီ NLD ပါတီဝင်နဲ့ NLD ဝင်မဲ့ဖြစ်ပါတယ်လို့သူပြောရမှာပေါ့နော်မှန်ပါအခုလည်းအဲ့ဒီတိုင်းပဲပြုတ်တော့လူသားဟာလောကရဲ့ဒါအစိတ်ပိုင်းဖြစ်လို့ပေါ့လို့ပြုတ်တော့ကိုလူသားလို့ပြောရတာဖြစ်တယ်အ
အဲ့ဒီလူသားဖြစ်တဲ့ဖွဲ့ပြီးလိုက်တဲ့ခံတော့ကအဲ့ဒီလောကရဲ့ပြည်ပြင်းကိုဖောက်ပြလို့ရှိရဲ့အဲလောကရဲ့အပြည့်ပဲကိုရောက်တယ်လောကရဲ့အပြည့်ပဲရောက်ပြီလို့ဆိုလို့ဖြစ်ဒီသူကတော့ဖြစ်လူသူတွေရဲ့အဲကြေတာမှုယူရမှုတွေကနေပြီးတော့လူမျိုးလက်လွတ်သွားခံရတာဖြစ်တဲ့အတွက်သူတော့ဖြစ်ဆင်းရဲဒုက္ခရောက်တာပေါ့လို့အဲ့ဒီဒုက္ခကဒါလေဒါဒုက္ခအရိယသစ္စာလို့ပြောတာဖြစ်နေတာเนาะအဲ့ဒီလိုမျိုးလို့ဆင်းရဲဒုက္ခမရောက်ဘူးမရောက်အောင်တူလည်းပဲတကယ်ကိုသူ့ရဲ့ဒီလူချင်းချင်းပေါ်မှာကြည့်ရမယ်တရားပေါ်မှာအပြည့်အဝကြည့်နေတယ်အဲ့ဒီအကျင့်နဲ့ပဲလူအဖွဲ့ဝင်ကိုသူကစီးကရတာเนาะအဲ့ဒီအကျင့်မပါလို့ရှိရင်ကတော့သူ့ဘာသာသူလူဖြစ်ရုံကလေးနဲ့ကတော့လည်းပဲအဲ့သူ့ဘာသာသူလူလောကသားဖြစ်တာမဟုတ်ဘူးเนาะမှန်ပါအဲ့သူကနေပြီးတော့လူအကျင့်ကိုကြည့်ပြီးအတိနဲ့ကြည့်တာတော့ကြည့်တာလည်းပဲမတော်တာအဲမေးရမေးတဲ့တခါလည်းသူများပြောတာတော့လိုက်ကျင့်တာမဟုတ်ဘူးသူ့သူ့နဲ့အတိနဲ့ကျင့်တာလူလောကကြီးအတွက်ငါပြာကိုသောက်ဆောက်ပဲလို့ဆိုရဲကျင့်နေကျင့်ရပါအဲ့လိုကျင့်ပြီလို့ဆိုလို့ကျင့်တော့ကလူသားပဲအဲ့လိုမဟုတ်ဘဲနဲ့မကျင့်တာလည်းမဟုတ်ဘူးကျင့်တာလည်းမဟုတ်ဘူးငါအနေနဲ့ဖောက်ပြန်ပြာမရှိတော့ငါကျင့်နေမှာပေါ့ဖောက်ပြန်ပြာရှိတော့ငါလည်းဖောက်ပြန်မှာပဲလို့ဆိုရဲသူကကျင့်တာမဟုတ်ဘူးလို့သူပြောရတယ်နော်ကျင့်ပါဖြင့်အဲသူကတော့မကြုံသေးလို့တောင်မပြောရပါဘူးနော်အဲ့ဒီသူ့ကိုတော့ပြေလူသားအစ်စ်လို့မပြောတတ်ဘူးလောကသားလို့မပြောတတ်ဘူးလို့ပြောကြတော့အဲ့လိုမျိုးပြလောကသားအစ်စ်မဖြစ်ပဲနဲ့လူဖြစ်နေတယ်လို့ဆိုတာတော့အဲ့ဒီလူကတော့ဆင်းရဲဒုက္ခရောက်မှာပဲမဟုတ်လားဗျာဟုတ်ပါတယ်ဗျာအဲအဲ့ဒါကိုဒုက္ခပြောတာအဲ့ဒီဒုက္ခကလူတွေပါတာကြီးရောက်နေသလားရောက်မနေဘူးလားလို့ဆိုလူတိုင်းကြီးပါအဲ့ဒီဒုက္ခရောက်နေတာမသိနိုင်ဘူးလားဗျာဟောဘာဖြစ်လို့လဲဆိုတာလူသားတွေနဲ့ရောမှမရောပဲလူသားတွေနဲ့ရောမနေတဲ့အတွက်ရောနေလို့ရှိရင်သူ့အနေနဲ့အဲ့ဒီလူသားတွေရတဲ့ဒုက္ခဆိုတာသူ့ရှိပါဘူးလားဗျာရှိပါမရှိဘူးလို့ဆိုရင်သူ့ငြိမ်းချမ်းမနေဘူးလားဗျာငြိမ်းချမ်းမဲ့ဟောဒုက္ခនិရောဓပြောတာဗျာနော်အဲ့တော့ဒုက္ခនិရောဓအရိယသစ္စာဒုက္ခအရိယသစ္စာဆိုတဲ့ဒီနှစ်ပါးကိုပဲပြောတာလို့ဒီလိုပြောရမှာပေါ့နော်မှန်ကဲဟုတ်ပြီလို့ဆိုရင်လူသားတွေနဲ့ပြတ်တယ်အဲလူသားလူတီကံကတည်းကပြတ်တယ်လို့ဆိုတော့အဲ့ဒါဒုက္ခသမုဒယအရိယသစ္စာလို့ပြောတာကတော့တရားပြတ်တာပဲတကယ်လို့သူကနေပြီးတော့ဟာလူသားတွေကိုအကုန်သိပြီးတကလားအဲ့ဒီလူသားတွေကငါတော့တောင်းကြီးရမယ့်တာကိုရှိတဲ့တိုင်းဒါလူလောကတွေကအဖွဲ့ဝင်ဖြစ်ဖို့ရတယ်တောင်းကြီးရမှာပေါ့လို့တောင်းကြီးသွားပြီလို့ဆိုချင်တာတော့ဒီသူကတော့ပြေမငြိမ်းချမ်းမေဘူးလားဗျာလူသားတွေနဲ့သူ့စိတ်ထဲမှာရောနေဘူးလားဗျာရောနေပါတယ်ဟောရောနေပြီလို့ဆိုချင်အဲ့ဒီရောနေတာကတော့ဒုက္ခនិရောဓအရိယသစ္စာလို့ဘယ်လိုပြောရမှာပေါ့နော်မှန်ကဲဆိုလို့ဆိုလို့ရှိရင်တော့ဖြင့်အဲ့ဒီဒုက္ခនិရောဓအရိယသစ္စာဖြစ်အောင်ကအလို့လျောက်ဖြစ်တာလားဝိလာရေကနေပြီးတော့သူ့ဒီမှာအဲ့ဒီဒုက္ခនិရောဓဖြစ်ဖို့အတွက်သူ့မှာသူပါလာလားမပါမဟုတ်ဗျာဝိလာတော့ကတော့ဘယ်လိုပဲစကားပြောအဆောက်နေနေချိန်လျှော့အလို့လျောက်နေတဲ့ချိန်လို့ဒူဒူနဲ့ပေါင်းတင်ရမယ့်ချိန်ပေါင်းတဲ့အဲအကြောင်းတင်နေတဲ့ချိန်သူကနေပြီးတော့မှပန်းကန်လေးနဲ့တော့နေရပေါ့နော်အကြောင်းမတင်တဲ့အခါကျသူကလည်းပဲတခါတည်းတိုက်ဟာဖဲဟာလှန်ဟာပြွားတယ်ဖြစ်လာပါတော့ဗျာတဲ့ဒါဆိုရင်တော့လည်းပဲဒီသူကတော့ပြေးတယ်အဲဒုက္ခကြီးအောင်ဟုတ်ပါမလားမဟုတ်ပါဘူးဒုက္ခလည်းကြီးပါမလားဗျာကြီးပါဘူးဗျာကြီးဘူးလို့ဆိုဒုက္ခကြီးအောင်တွေ့ဒုက္ခကြီးအောင်ကပါလဲလို့ပြင်တော့လူလောကကိုကိုသိကိုကိုလေးကိုကိုသိတာပေါ့ကွယ်တယ်ကိုကိုကလူလောကရဲ့အစိတ်ပိုင်းကလေးပဲဖြစ်တယ်တမလူလောကမဟုတ်ဘူးပေါ့နော်ကိုကိုအပါဝင်တခြားသူတွေလည်းအကုန်လုံးသူ့ပေါင်းပြီးခွဲစည်းထားလို့ဖြစ်တည်နေတဲ့ဟာကဒါလေလူလောကဖြစ်တယ်အဲ့ဒီလူလောကကိုသိလို့ချင်းအဲလူလောကရဲ့ဒီကားကငါသိရပါအဲလူလောကရဲ့ဒီကားကိုငါတော့မလိုက်တာဘယ်ဖြစ်မှာအောင်လိုက်ကိုလိုက်တာပါပဲလို့အဲဒီလိုလိုက်တာနေတာကဒုက္ခကြီးမှုရတဲ့အကြောင်းပဲမဟုတ်ပါလားဗျာတမန်ပါဗျာအဲ့ဒါကိုဒုက္ခនិရောဓသမုဒယဒုက္ခသမုဒယဒုက္ခនិရောဓဂာမိနိတတိပဌာအရိယသစ္စာဆိုတော့တော့ဒုက္ခនិရောဓဒုက္ခငြိယာပြည့်ငြိယာရဲ့တတိပဌာအကျင့်ဖြစ်တဲ့သစ္စာကိုဒုက္ခនិရောဓဂါမိတိယောက်ျောင်းဖြစ်တဲ့တတိပဌာအဲ့ဒီအကျင့်ဟာတော့ခဲဒုက္ခនិရောဓဂါမိတိတတိပဌာအရိယမဂ္ဂအရိယသစ္စာပဲလို့သာပြောလိုက်တာနော်ကြည့်လို့ဆိုရင်မဂ္ဂအရိယသစ္စာရဲ့သမုဒယအရိယသစ္စာရဲ့ဒုက္ခအရိယသစ္စာရဲ့ဒုက္ခនិရောဓဂါမိနိဒုက္ခនិရောဓအရိယသစ္စာဖြစ်တဲ့နိဗ္ဗာန်အရိယသစ္စာကဲဒီအရိယသစ္စာ၄ချက်ကိုအခုလောက်ကလေးယူပါရှိနေတဲ့ဖြစ်ရလူဒီပါတက်ရောက်နေတဲ့ဖြစ်ရလူဟာတကယ်ကိုအဲနားလေလို့ကိုနားလေဖို့ကိုလည်းလောဘဖြစ်တဲ့ဖြစ်ရဒါကိုသိမသွားဘူးလားဗျာသိသွားပါတယ်ဒါသိပါတဲ့ဆိုတော့ကျုပ်တို့ဒီကတည်းကတော့
လွတ်လပ်ရေးနေကြီးဗျာနော်လွတ်လပ်ရေးနေကြီးဆိုတော့ဒီတရားလည်းပဲအစဆုံးခေါ်မူတာပါပဲဗျာနော်မှန်ပါဗျာတရားတစ္ဆာ၄ချက်နဲ့သူတို့လူတွေရဲ့အတိတရားတွေပေါ့ဗျာနော်မှန်ပါဗျာအဲဆက်ဆက်ပြီးကြလားအတိတရားတွေဆိုလို့ဟိုရာချပြည်ကရာချလူတွေကိုသတိဖို့မဟုတ်ပါဘူးအာဖရိကတိုင်းကဒီကရိုးတွေကိုသတိဖို့မဟုတ်ပါဘူးဟုတ်ပါတော့သူတို့ကိုဒီကရိုးတွေပဲလို့နေတယ်ရာချတွေပဲလို့နေတယ်ကဘာမြောက်ချမ်းနဲ့ကဘာတောင်ချမ်းနေပေါ့နော်တိကျွန်တော်တို့လေးလာနေကိုမလိုပါဘူးတို့ရလူသားပဲကျွန်တော်လည်းလူသားပဲဒီကရိုးလေးလည်းလူသားပဲဒါကဘာတောင်ချမ်းလူတွေနဲ့အချင်းချင်းလူတွေဖြစ်တယ်ဂျပန်နေနဲ့အမေရိကန်နေလည်းသွားတိနေကိုမလိုပါဘူးတို့လည်းလူသားပဲတို့လည်းပဲပြည်စီတာတာချာကိုကျွန်တော်တို့တူတူပါတာပဲဟောတို့ကျွန်တော်လိုတူတူပါတယ်လို့ကျွန်တော်ကလည်းတို့လိုတူတူပါတာပဲအဲလိုဆိုရတဲ့ကလူတယောက်ကတယောက်ပေါ်မှာသိကြကြတော့တူတယ်ဗျာတို့တိုင်လည်းမကြိုက်ဘူးတို့သာခိုးရမှာမကြိုက်ဘူးဒီမှာကလည်းမကြိုက်ဘူးဟိုကလည်းမကြိုက်ဘူးမြောက်ချားလည်းမကြိုက်ဘူးတောင်ချားလည်းမကြိုက်ဘူးအဲဒီလိုပဲအဲလူတယောက်ကလူတယောက်ကိုကာမဂုဏ်မှုနဲ့ပါတယ်ဆိုလည်းမကြိုက်ဘူးလူတယောက်ကလူတယောက်ကိုတခါတယ်မိရော့ပြီးတခါလားတခါလမ်းပေါ်မှာလဲကြပြီးနေအောင်စောက်စားနေလို့လည်းမကြိုက်ဘူးရနော်ပြောလို့ရှိရင်တော့ဒီလိုမျိုးလို့ပြည်စည်းကြောင်းတရားတွေဖြစ်လို့ရှိရဲ့လူတွေကနေပြီးတော့ဖယ်ရှားကြတာပဲအဲ့လိုဆိုတဲ့အခါကိုပိသားကျူရဲ့ဖြစ်တော့မကိုကနေဖယ်ရှားတာပဲမတတ်နိုင်တော့ဘူးထင်တော့နော်အဲ့လိုဖြစ်တဲ့အတွက်ဒါတကဘာလုံးလူတွေလက်ခံတဲ့အကျင့်တရားပဲဗျာတကဘာလုံးလူတွေလက်ခံတဲ့အကျင့်တရားဟာဒီအကျင့်တရားကိုပြတ်ပြားလိုက်ရင်တော့ဒုက္ခရောက်မှာပဲဒီအကျင့်တရားတွေဆက်လက်ပြီးကလာအတိတရားရှိရှိနဲ့တည်ပြဲပြီးနေတော့ဒါလူတွေနဲ့ရောပြီးပါမယ်မဟုတ်လားဗျာဘလို့ဆိုရင်ဒုက္ခမကြိမ်းဘူးကဗျာဟောဒုက္ခနိရောဓအာရိယတစ္ဆာပဲဗျာဒုက္ခနိရောဓအာရိယတစ္ဆာရဲ့ဒုက္ခနိဒုက္ခအာရိယတစ္ဆာရဲ့ဒုက္ခနိရောဓဂါမိနိပฏิဝဒါဖြစ်တဲ့မဂ္ဂအာရိယတစ္ဆာရဲ့ဟောဒုက္ခရဲ့သမုဒိဒုက္ခဖြစ်ကြောင်းဖြစ်တဲ့ဒုက္ခသမုဒိအာရိယတစ္ဆာရဲ့ဒီချက်၄ချက်ပဲဗျာဒီချက်၄ချက်ကိုကျုပ်တို့ဗျာဟောကြားခဲ့ပါတယ်ဗျာဒီချက်၄ချက်ဟောကြားခဲ့တာကိုပရမတ်တွေထွင်းလာတယ်ရားမရှိတဲ့နောက်နှစ်တရာကျော်လေးလောက်ကြာလာတဲ့အခါကျတော့ပရမတ်တွေထွင်းလာပြီးနှစ်200လောက်ကြာတဲ့အခါကျဒီသာသနာတော်ကြီးကိုဒီပရမတ်တွေကရှုံ့မိုးသွားတဲ့အခါကျတော့တကယ်အဲ့ဒီဖြစ်တရားပျောက်ကွယ်သွားပြီးတော့တခါတည်းသူ့ရှိတဲ့အတိုင်းမေးတော့မပေါ်တော့ပဲနဲ့ဒီတဲ့ပေါ်ဖော်တဲ့စနစ်ကတော့ဘယ်လိုမှကိုမရှိတော့တာဖြစ်တော့တာပေါ့လို့သူတို့ပြောရမှာနော်အဲအကြောင်းကိုလို့ဒီစနစ်ကလေးဟာတော့ညာပြောခဲ့တဲ့စကားလုံးတိုင်းတော့ဟုတ်ချင်မှာဟုတ်ပဲဒါပေမဲ့ဘုရားပြောခဲ့တဲ့စကားလုံးရဲ့အတက်တွေကိုဘုရားပြောခဲ့တဲ့စကားလုံးဖြစ်တဲ့ဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မဂ္ဂရဲ့လို့ဆိုတဲ့ဒီအရိယသစ္စာ၄ချက်ကိုတွတ်ပြီးဒီကြောင့်တတ်ပြီးလိုက်တာဖြစ်တယ်ဗျာနော်ဒီတတ်ပြီးလိုက်တာလေးကိုခင်ဗျားတို့ကအခုလိုမျိုးလိုအဲဓာတ်ထောင်ပေးကြတယ်တွေ့ကြောကလည်းပြောဆိုခွင့်ရတာပေါ့နော်အဲဒါလေးလည်းအခုအစဆုံးပြောလိုက်တာပါပဲနော်အဲတော့ခင်ဗျားတို့ကလည်းလှုပ်လှုပ်လာတာအဲလှုပ်ကလည်းပဲတကယ်ကိုယ်အရှိကြီးလုပ်နေရတာဖြစ်တဲ့အတွက်ပြောရတာလည်းနည်းတယ်ပေါ့နော်အပြာဥပ္ပဲ့အချိန်နဲ့နီးနေဖြစ်တဲ့အတွက်ဒီလောက်နေပဲနေကုန်ချုပ်ပဲဒါလေးပဲဝတ်စားနိုင်ကြတယ်ဆိုရင်၃ချိန်လောက်ဒါပြုဘောနာခေါ်ပြီးတော့နေကုန်ချုပ်ကြတော့သူများသာသာသာ